အားလုံးပဲမင်္ဂလာပါမင်္ဂလာပါမင်္ဂလာပါအေးဝါကြရလားဟုတ်ပြီဒီကနေ့ကျွန်တော်တို့ရှင်မြတ်ထားရရထမြောက်ရဒီနေ့မြန်မာကျွန်တော်တို့အတူတကွာချင်းမပွင့်တဲ့အစနစ်ဖြစ်ပြီဆိုတာယုံကြည်ပါတယ်ကျွန်တော်တို့ resource အစီအစဉ်လေးမှာကြည့်ပထမအဦးဆုံးကျန်းစာရေးတစ်ပိုက်ဖတ်ကြားပြီးတော့မှဖိတ်ဆက်တော့ပြချင်ပါတယ်ပထမကျန်းစာရေးတစ်ပိုက်ကိုဖတ်ကြားပေးစင်ပါတယ်ရှင်မသက်ခရင်ကျန်းခန်းကြီးငန်းငန်းနဲ့ချာကောင်းကင်တမန်ကလေကြောက်ရွံ့ခြင်းမရှိကြနဲ့လောကကတိုင်မှာသက်တော်ယေရှုကိုသင်တို့ရှာကြသည်ကိုငါသိ၏ဤအရင်၌မရှိမိတ္တော်မူသည့်အတိုင်းထမြောက်တော်မူ၏လာကြသခင်လောင်းတော်မူရာအရက်ကိုကြည်ကြလောအာမင်ဂျူဒုကာစုတောင်းဆက်ကအနှင်ကြပါစို့သရှင်မြတ်တော်မူသောဖဖျားခင်ချိန်တိုင်းအတွက်ဖဖျားခင်ရဲ့ကျေးဇူးတော်ထူးပြီးချီးမွမ်းနေကိုယ်တော်ရှင်မြတ်ထားမြတ်တော်မူရာတနင်္ဂနွေနေ့ကိုသမတော်အလုံးဝင်စားသောခွင့်ကိုပြုတော်ဖျားခင်ရဲ့ကျေးဇူးတော်ထူးပြီးချီးမွမ်းနေကြံခဲ့တဲ့ရက်တွေအတွက်လည်းဖျားခင်ရဲ့ကျေးဇူးတော်ထူးပြီးချီးမွမ်းလို့နာမည်နဲ့အတိုင်းတော်လည်းကြိုတင်ပြီးချီးမွမ်းနေသမတို့ဒီကနေ့မှာချီးမွမ်းခြင်းဟာသမတို့ဦးဆောင်ခြင်းမဟုတ်ဘဲနဲ့ကိုတော်ဦးဆောင်ခြင်းဖြစ်စီတော်မူပါစီစဉ်စားလေဆုံးမှလည်းဖျားခင်ဒီပါရှိပြန်မြတ်ပို့ဆောင်ပေးတော်မူပါပါယေရှုနာမအားဖြင့်စတန်ဆက်ကဲအစားပြုပါရဖျားခင်ကျွန်တော်တို့မှာအစဉ်အမြဲကောင်းမြတ်အောင်မယ်ဆိုတဲ့အရာကိုကျွန်တော်အချင်းလေးအဖြစ်ဝန်ခံချရအောင်ဟာလေလုယာကာလိုက်တဲ့ကာလိုက်တဲ့အပြည့်ရဲ့ခါကိုသူပေးဘဝကူလာကျွန်တော်နဲ့နေရာလဲပြောင်းပေးသူကျွန်တော်နဲ့နေရာလဲပြောင်းပေးသူကျွန်တော်ဘုရားရပေးသူဘုရားစေအားလုံးပိုင်ပေးသူကျွန်တော်နဲ့နေရာလဲပြောင်းပေးသူကျွန်တော်ဘုရားရပေးသူဘုရားစေအားTurn on.
ကျွန်တော်တို့ရဲ့ရှက်ကြောက်ခြင်းကိုယူဆောင်သွားပြီးကျွန်တော်တို့ကိုမကျမ်းမာတဲ့အရာအနေပြီးတော့မာသခင်ရှင်နာမအားဖြင့်အတူတူကအားပါလက်ခုပ်တည်လက်ချီးမွမ်းကြပါစို့ ပါလက်ခုပ်တည်လက်ချီးမွမ်းရအောင်နော်ငါကိုသူရဲ့တော့ကဲတဲ့အတွင်းပြေသူစေကြောင့်ပြစေငါယုံကြည် ကိုရွှေနှုတ်ခဲ့တယ်သူအသက်ရှင်တယ်ထာဝရနေခြင်းတွေရနေပြီးတော့မှကျွန်တော်တို့ကိုရွှေနှုတ်ခဲ့တယ်ဆိုတဲ့အရာအင်ဂျင်နီယာပြန်အားရပါရဝန်ခံကြရအောင်ငါကိုသူရွှေနှုတ်ခဲ့တယ်အတွင်းချင်းသူစေကြောင့်ပြစေငါယုံကြည် Because he lives in the Chilea Pier, Joe Duga Kuka Jaya. Do a dashing get it. To a dashing at Pia, Yanama General in the Chilea Pier, Google Boy and Drap your body. General Rugo, a pity, and even like getting Bidoma, coming into some Jim Biggie. To a
ထိုသခင်ကိုယုံကြည်လို့ရှိရင်ကျွန်တော်တို့ထာဝရကောင်းကင်နိုင်ငံတော်ဆန်းစပ်ပေးရမှာဖြစ်ပါတယ်။ဒါကြောင့်မို့ဒီနေ့အဖြစ်ဒီကွာကောင်းကွာကြရအောင်Because you live. Because you live. I can face tomorrow. Because you live. All there is good. Because I know He holds the future. And life is worth the living just because. Because he lives, because he lives, I can face tomorrow. Because he lives, all there is good. Because I know we know the future, and life is worth the living just because he lives. ทำไมชิมมาอย่าง because he lives, because he lives, I can face tomorrow, because he lives, all fear is gone, because I know he knows the future, and life is worth the ဖြစ်ပါတယ်အဲ့ဒီအသက်ရှင်တဲ့ဖခင်ကျွန်တော်နားမှာအမြဲတမ်းအတူတူရှိနေတယ်အားကြောင့်မလို့ကိုရောရဲ့အတူရှိခြင်းဆိုတဲ့ခြင်းနဲ့အပြင်ကျွန်တော်အတူကကိုယ်ပဲပြန်လာဖြစ်တယ်နေ့ရက်တိုင်းကျွန်တော်တို့ဆံငတ်ပါတယ်ကျွန်တော်တို့ရဲ့ဝိညာဉ်အတွင်းထဲကနေပြီးတော့ကိုရောကိုတောင်းတနေပါတယ်လောကကြီးမှာအခြားရတဲ့အားလုံးထက်ကိုရောကိုသာလိုအပ်ပါတယ်ကိုရောကိုပဲလိုချင်ပါတယ်ဆိုတော့ကျွန်တော်တို့ဒီခြင်းနဲ့အပြင်ကိုခံကြရအောင်在这弄三年为你对那个长大恰恰恰的天马露心的不忘了苦楼风暗苦若比暗面毛着马水里里里天马世界渺茫中啊我真爱那里没心我真爱那里没心多少也读世界多少是也读世界渺茫中啊တို့ပြည့်စုံတဲ့ရှင်ကျွန်တော်တို့ဝန်ခံနေမယ်ကျွန်တော်ရဲ့အထက်သူဖြည့်ဆည်းပေးရဲဆိုတော့ chorus လေးအဖြစ်ကျွန်တော်တို့ကိုးကွယ်ကြရအောင်ကျွန်တော်ထဲမှာလိုအပ်တဲ့အရာတွေအားလုံးကိုသူကဖြည့်ဆည်းပေးနေတယ်
ကျွန်တော်တို့သူ့ကိုစိတ်ချနေတဲ့အဆုံးအထိကျွန်တော်တို့ရဲ့ဘဝကိုတောင်းဝင်ယူပေးနိုင်တဲ့အရှင်ဆိုတာဖြစ်တဲ့အကြောင်းဒီ chorus လေးအဖြစ်ကျွန်တော်တို့ဝေခံကြရအောင်ဝေခံနေမယ်ကျွန်တော်ရဲ့တဲ့သူဖြည့်စီပေးတဲ့စိတ်ချနေမယ်စိတ်ချနေမယ်အဆုံးအယွေးမာလို့ဒုက္ခရောက်တာရှိတော်များလဲကျွန်တော်တို့ကိုရော့ကိုအယွေးမာလို့သာဝရကာလတမလွန်အတွက်စိတ်ချခွင့်ရလို့ကိုရော့နာမဘုန်းကြီးပါစေဒီကနေ့လောက၌ကျွန်တော်တို့အသက်ရှင်တဲ့အခါကျွန်တော်တတ်နိုင်တာရှိတယ်ကျွန်တော်မတတ်နိုင်တာရှိတယ်ကျွန်တော်လုံနိုင်တာရှိတယ်မလုံနိုင်တာရှိတယ်ဒါပေမဲ့ကိုရော့ကတော့တဘာဝလုံးအကုန်လုံနိုင်လို့ကိုရော့နာမဘုန်းကြီးပါစေအုတ်ကူတိုင်းမှာယုတ်ကလတ်ဆိုတာရှိရသောညာလေသခင်ယေရှုရဲ့အုတ်ကူမှာကိုရောဟာရှင်ပြန်ထမြောက်ခဲ့ပြီဖြစ်လို့ကရောနာမဘုန်းကြီးပါစေ။နောက်ဒီကနေ့ကျွန်တော်ရဲ့အသက်ကြာမှာလေငွေချင်းသေနေတဲ့အရာမချမ်းမာလို့သေလောက်အောင်ဖြစ်တဲ့အရာအလောက်ကိုင်းသေလောက်အောင်ဖြစ်တဲ့အရာသေလောက်အောင်ဖြစ်တဲ့အရာအားလုံးဒီကနေ့ယေရှုနာမနဲ့ထမြောက်စေပါကျွန်တော်တို့ရဲ့တက်တာတို့ကမဖြစ်နိုင်တာကိုတော့လုပ်ရင်ဖြစ်တယ်မရနိုင်တာကိုတော့လုပ်ရင်ရတယ်မရောက်နိုင်တဲ့အနာဂတ်ကိုတော့ပို့ရင်ရောက်မယ်ဒါကိုကျွန်တော်တို့ကအမြဲဝန်ခံချီးမွမ်းနိုင်သူများဖြစ်စေပါချီးမွမ်းသောသူအားလုံးအွန်လိုင်းကကြည့်သူအားလုံးတို့ရှင်ပြန်ထမြောက်တဲ့တကောတော်တက်တည်ခံစားရစေပါယေရှုနာမနဲ့ဆုတောင်းချီးမွမ်းပါတော့ဗျာကျွန်တော်ဝန်ခံနေမယ် chorus ကိုကြည့်ရကြပါစို့ကိုယ်တော်ဖြစ်ပြီးပြီဖြစ်လို့ကျေးဇူးတင်တယ်။ယေရှုနာမနဲ့ဆုတောင်းချီးမွမ်းပါတယ်ဖေ။အာမင်။ကောင်းမြတ်တဲ့ဖေကိုလက်ခုပ်တီးချီးမွမ်းကြပါစို့။ကျေးဇူးတင်ပါလေ။ပရိသတ်ထိုင်နိုင်ပါလေ။
2023ခုနှစ်ဧပြီလ9ရက်နေ့ပြောတွင်ညင်းတဲ့ကျင့်စဉ်တော်ရဲ့ရှင်မြန်ဆမ်းမြောက်ရာတင်းငွေနေ့ဥပ္ပုကဝချင်းအစီအစဉ်ကိုစတင်တဲ့အခါမှာပြုစွာပြောလာတဲ့ပရိသတ်ပေါင်းရှင်မြန်ဆမ်းမြောက်ချင်းရဲ့တကူနဲ့မင်္ဂလာကောင်းကြီးတွေရရှိပါစေလို့ကျွန်တော်ဆန္ဒပြုပါတယ်အာမင်အခုချိန်မှာပရိသတ်များအတူတူမတ်တက်ရလျက်တောင်းဒီနော်ရန်ဆောင်းဆက်သုံးနှစ်ဆောင်းဘက်ဖြစ်တဲ့မော်တိုအတူတူကရွတ်ဆိုကြပါစို့ဘုရားယေဘုကုန်နိုင်တော်ဘုရားခင်ကျေးဇူးတော်ကိုအောက်မေ့၍ရှင်တော်ခြင်းရှိစေသတည်းနှစ်ကောအန်ကြီးကိုအခန်းငယ်စကားယေရှုတင်ပါတယ်အားလုံးထိုင်လို့ရပါပြီပနာမကျမ်းကျွန်းကိုဟောကြားမှာဖြစ်ပါတယ်ရှမသက်ခရုဝင်အခန်းကြီး28ငယ်6ဖြစ်ပါတယ်ဤရနိုင်မရှိမိန့်တော်မူသည့်အတိုင်းထမြောက်တော်မူပြီးလာကြသခင်လျောင်းတော်မူရာအရက်ကိုကြည်ကြလောအာမင်သူတောင်းကြပါစို့ယေရှုကြီးလာသောဖခင်ကိုတော်ချင်းအမြန်ထမြောက်ရာနင်းတွင်နင်းမြတ်လိုက်အမြတ်လောက်သောပရိသတ်ကိုကြောက်ရွံ့ရင်းချင်းတစ်ချင်းအစဉ်တော်သို့ပို့ဆောင်တဲ့အတွက်သူပဲယေရှုတင်သလိုလာသက်ရှိသောသူများကိုလည်းဆက်လက်၍ဆိုတော်မူခြင်းမြောက်ရှိကိုအောင်တော်ချင်းဆက်လက်ပို့ဆောင်ပေးပါအိုဖာဒီစမှာပါဝင်တဲ့ကဏ္ဍတစ်ခုစီဒီဆိုချင်းချီးမွမ်းခြင်းကျမ်းစာဖတ်ခြင်းနဲ့အထူးဖြင့်ရှင်မြတ်နမောရှင်နဲ့ဆိုင်သောတရားဒေသနာကိုဟောကြားမယ့်ဆရာတော်နှုတ်ကိုလည်းပိတ်သိပ်ပေးပါတရားစီကိုလည်းအရှင်တော်ကုန်တော်ဖျားဥဆောင်လမ်းပြပို့ဆောင်ပေးပါမယ်ကြောင်းတပါးတော်သားတော်ရှင်ယေရှုသာအမိပြုရိုသေခြင်းဖြင့်ကိုယ်ကိုယ်လည်းအစပြုကြပါလေဖဖျားသခင်အာမင်ဒီစမှာပရိသတ်များနဲ့တူတူကမတက်ရက်လျက်သမုတ်မတ်စင်134ထမြောက်ခြင်းကျူးကိုဝိုင်းကျူးရကြပါစို့အဖြစ်ပြန်ဆက်လက်ဝတ်ပြုကူးကွယ်ဖို့စီစဉ်ဖြစ်ပါတယ်ပြန်လာဥဆောင်ပေးမယ့်ဆရာမအတွင်မူဆရာမနော်နတင်းကိုယေရှုနာမအဖြစ်ဖိတ်ခေါ်အပ်ပါတယ်အပြန်လာအဖြစ်ဆက်လက်ဝတ်ပြုကူးကွယ်ချဖို့ရန်အတွက်ပြန်တန်ဖိုးမှအမတ်စင်24ခရစ်တော်သည်ချင်းမှထမြောက်ခြင်းရှင်မသက်ခရစ်ဝင်ခန်းကြီး28အငယ်1မှ30ဖြစ်ပါတယ်အပြန်လာဖတ်ခြင်းအဖြစ်ဆက်လက်ပြီးကူးကွယ်ချပါစို့ဥပ္ပနေလွန်၍ခုနှစ်ရက်တွင်ပထမနှစ်ရက်မိုးလင်းအံ့ဆဲဆဲချိန်၌မဂဒလမာရီနှင့်အခြားသောမာရီသည်သင်္ချိုင်းတော်ကိုအကြည့်အရှုသွားကြ၏သူသည်ကြည့်သူသာလို့၏ဆောင်း
ာသည်လျက်စစ်ကဲ့သို့ထင်၏အဝတ်သည်လည်းမိုးပွင့်ကဲ့သို့ဖြူ၏ကောင်းကင်တမန်ကလည်းကြောက်ရွံ့ခြင်းမရှိကြနှင့်လဝါးကတိုင်မှတတ်သောယေရှုကိုသင်တို့ရှာကြသည်ကိုငါသိ၏အလင်းအမြန်ပြင်သွား၍တည်ခြင်းမှထမ်းမြောက်တော်မူကြောင်းကိုတပည့်တော်တို့အားပြောကြလော့သင်တို့ရှိဂါလိလဲပြည်သို့ကြွတော်မူမည်ထိုပြည်၌သင်တို့သည်ကိုရောကိုတွေ့မြင်ရကြလိမ့်မည်ငါပြောပြီးဟုထိုမိမ့်မတို့အားကောင်းကင်တမန်ဆို၏လမ်းမှာသွားကြစဉ်ယေရှုသည်ကြိုးဆိုတော်မူ၍သင်တို့အာမင်္ဂလာဖြစ်စေတည်းဟုမိန့်တော်မူ၏ထိုမိမတို့သည်ချင်းကပ်၍ရှေ့တော်ကိုခြေတော်ကိုဖဲ့ယမ်းလျက်ပြတ်ဝုတ်ကိုးကွယ်ကြ၏ဒုတိယဖတ်ကြပါစို့ယေရှုကလည်းကြောက်ရွံ့ခြင်းမရှိကြနှင့်သွားကြလော့ငါညီတို့သည်ဂါလိလဲပြည်သို့သွားစေခြင်းကဤသတင်းစကားကိုကြားပြောကြလော့ထိုပြည်သို့သည်ငါဟင်အချလိမ့်မည်ဟုအာမင်ပြန်အလားအဖြစ်ဝပြုကိုယ်ခွေချတော်ဓမ္မပရိသတ်အပေါင်းကိုဖျက်သိခင်ကြွယ်ဝတော်ကောင်းချီးမင်္ဂလာတွင်လောင်းပါစေပြန်လာဦးဆောင်ဖတ်ပြီးတော့လူမှုဆရာမရွန်လဒင်းနဲ့တကလူကဖတ်ကြားပေးတော့ပရိသတ်ဦးစီပေါ်မှာဖျက်သိခင်သူပဲကောင်းချီးပေးပါစေအာမင်ဒီချိန်မှာကြောတွင်ချင်းယုံကြည်ခြင်းနှစ်ရှင်းအစင်းတော်ရဲ့ဝါယာမှန်နေပြီးတော့ကိုယ်တော်ချစ်မွန်ညက်ဆောင်ကိုကြားမှာဖြစ်ပါတယ
ဘလို့ချင်းမသိဆိုသွားကြတော့ကျောင်းရင်းစဉ်လူချင်းနှစ်ချင်းအစင်းတော်ရဲ့ကွာရကိုသူပဲကျေးဇူးတင်ပါတယ်ဖျားရှင်ကောင်းကြီးပေးပါစေသူချင်းမှာပရိသတ်များပုံဝင်ပြန်လည်ပုံဝင်ရမယ့်အချိန်တိုင်းဖြစ်ပါတယ်အလှူတော်ဝင်နဲ့တဲတို့တို့ဘုကောက်ခံရင်းအစီအစဉ်ဖြစ်ပါတယ်အလှူတော်ဝင်နဲ့ဆက်ဘုတို့ဘုကောက်ခံနေစဉ်မှာဒေသရှင်ချမ်းဝေရာပြီးတော့နောက်တစ်ပါဒေသရှင်စောထက်နိုင်ဆိုသူတို့နူကလည်းပြီးတော့ကိုယ်တော်ချီးမွမ်းပေးပါတော့မှာဖြစ်ပါတယ်ကျွန်တော်စိတ်တကြတဲ့ခါတိုင်းကျွန်တော်အားငယ်တဲ့ခါတိုင်းပေါ့နော်ကျွန်တော်ခွန်အားယူဖြစ်တဲ့တခြင်းလေးတစ်ပုတ်ရှိတယ်အဲဒီခြင်းလေးကိုအဲတိစုချီးမွမ်းကြပါတယ်ကိုရောသိပါတယ်လို့မြင်ရပါတယ shows on the chimney
ဆုတောင်းကြပါစို့အဖဖျားညာစွာသောကောင်းကြီးပေးထားလို့ကိုရော့ကိုယေရှုတင်ပါ၏ဒီကနေ့ရှင်ပြန်ထမြောက်တဲ့ဖျားကိုကိုးကွယ်ရလို့လဲကိုရော့နာမပုံချီးပါစေကျွန်တော်တို့ကိုလောကမှာဒီတိုင်းထားတာမဟုတ်ဘဲနဲ့အတမွေးလောက်သောစာကျွေးလျက်ကောင်းကြီးတွေကိုပါပေးလို့ရရှိတဲ့ကောင်းကြီးရေတွက်လျက်ဆယ်ဖို့ဖို့အပြင်တော်၎င်းကိုးဖို့အပြင်တော်၎င်း ပါဝန်သူတည်သည့်ပေါ်တိတ်လျက်ရှံလျက်ကောင်းကြီးပေးပါလာရောက်ပါဝန်သူများအွန်လိုင်းကပါဝန်သူအားလုံးကိုဖခင်ရဲ့ဂရုတော်နဲ့သက်ဆိုင်တဲ့ကောင်းကြီးတက်ရောက်စေပါအီလူတော်ငွေနဲ့ဤဆက်ဖို့ဖို့ကိုကိုရောရဲ့အသင်းတော်အမှုတော်သာသနာကျယ်ဝန်းစွာအသုံးပြုလျက်ခန္ဓာစိတ်ဝိညာဉ်ကိုလည်းတာ၍ပေးလူနိုင်သောသူများဖြစ်စေပါမိအကြောင်းသခင်ယေရှုနာမအားဖြင့်ကောင်းကြီးပေးလျက်တင်လူပူဇော်ဆက်ကပ်ပ
တဲ့ဝရူအပြင်းတော်ကအလှူအပြင်းတော်ကပေါ်ထုတ်ဝင်ကြတဲ့ပြိဿမြားပေါ်မှာ၎င်းဝိနေအပြင်းတိစုသွားကြတဲ့သူတော်ဆိုင်ဝင်ရနဲ့တင်းသားရှင်စောထနိုင်စုတော်ပေါ်မှာ၎င်းသူတော်ကိုစက်ကပြည့်တဲ့ကြတော့သင်းဦးဆရာကြတော့ဦးနုတို့ပေါ်မှာ၎င်းရရှင်သူပဲကောင်းကြီးပြပါစေအာမင်ကုရှင်မှာအားလုံးဆောင်သားနေရတဲ့ရှင်မြတ်နောက်မြောက်ရှင်နဲ့ဆိုင်တဲ့တရားတွေတနာကိုကြတော့ဦးနုတို့ထမရမှာဖြစ
ယေရှုနာမအဖြစ်ဖိတ်ခေါ်ပါတယ်
ဆုတောင်းကြပါစို့။ခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဖျားကျွန်တော်နဲ့အတူရှိနေလို့ယေရှုတင်ပါရယ်။ကျွန်တော်ပြောတာထက်ကိုရောပြောခြင်းသာဖြစ်စီပါ။သခင်ယေရှုနာမအားဖြင့်ဆုတောင်းရဝေငှပါရယ်ဖျား။အာမင်။ဖျားသခင်ရဲ့ယေရှုတော်ကိုချီးမွမ်းပါရယ်။ဒီကနေ့ရောက်ရှိလာတဲ့ဓမ္မပရိသတ်အားလုံးကို Blessed Easter to you all လို့နှုတ်ခွန်းဆက်သလိုပါရယ်။Same to you ထူးတဲ့သူတွေဘုရားကောင်းကြီးပေးပါစေမထူးတဲ့သူတွေလည်းဘုရားကောင်းကြီးပေးပါစေကျေးဇူးတော်ကြောင့်ကျွန်တော်ဒီကနေ့မနက်9နာရီခွဲမှာတစ်ချိန်เนาะ9နာရီခွဲမှာလည်းအပြည့်ပဲเนาะထိုင်ကုန်မလောက်နိုင်လောက်အောင်ကိုဖြည့်ရပါတယ်ဘုရားရဲ့ကောင်းမြတ်ခြင်းကြောင့်ဖြစ်ပါတယ်ဒီကနေ့လည်းအားရပါရလာရောက်နှုတ်ကပ်တော်နားထောင်လို့ဝမ်းသာတယ် online ကနေ800ကျော်ကြည့်ရှုနေတဲ့ဓမ္မပရိသတ်အားလုံးကိုလည်း Blessed Easter ကောင်းကြီးခံစားရတဲ့ရှင်ပြန်ထမြောက်ရာနေ့ဖြစ်ပါစေလို့ထပ်လောင်းပြီးနောက်ခွန်ဆက်တာလိုပါတယ်အဲ့တော့အဖြစ်ပြက်လေးတစ်ခုပြောချင်ပါတယ်သဘောချလို့ပြန်ပြောပြချင်တယ်တခါကတိတ်ချစ်ကြတဲ့အမိစားရှိပါတယ်အဲ့တော့တိတ်ချစ်လို့လားမသိဘူးနှစ်ဖက်မိဘကသဘောမတူပါဘူးအဲ့တော့သဘောတိတ်ချစ်ရင်သဘောမတူတတ်ဘူးတဲ့အဲ့တော့မချစ်လို့တူတာလားတော့မသိဘူးပေါ့နော်အဲ့တော့တိတ်ချစ်တယ်သူတို့ကခွဲလို့မရအောင်ဒါပေမဲ့နှစ်ဖက်မိဘကသဘောမတူအဲ့တော့သဘောမတူတော့ကဲဟိုမပေါင်းရမယ်တူတူတော့ကွဲမယ်သေကွဲပဲကွဲမယ်ဆိုတော့သူတို့နှစ်ယောက်ကအိုးသူတို့ရွာမှာနေတော့တောင်ပေါ်ဒေသကဆိုတော့နော်သူတို့ရဲ့အမြင့်ဆုံးတောင်ထိပ်ကိုသွားပါတယ်အဲ့တောင်ကကြောက်ကလည်းအနက်ကြီးပဲအဲ့တော့ကောင်မလေးနဲ့ကောင်လေးကလက်ကင်ထားတယ်ကောင်မလေးကပြောတယ်တက်နဲ့သုံးဆိုခုံချမယ် yes okay အကြောင်းလဲဆိုတော့သေကွဲကွဲမယ်ဆိုနှစ်ယောက်လုံးသူတို့ခုံချလိုက်ပါတယ်အဲ့ကြမှာဟာအမျိုးတွေကယဉ်ထုမနာဒါမှမသိရင်ပြီးစားပါတယ်ဆိုအလောင်းလိုက်ရှာတာကောင်လေးကိုသွေးတန်ရဲရဲနဲ့နော်တကယ်ချိုးပဲ့ချေမွားပြီးတွေ့ရတယ်ကောင်းလေးသေသွားပါတယ်ကောင်းမလေးအလောင်းလိုက်ရှာတာတော်တော်နဲ့မတွေ့ဘူးပြီးမှသတင်းတစ်ခုကြားတယ်ကောင်းမလေးမသေဘူးတဲ့လေဒီပါသွားတယ်တလေဒီပါသွားတယ်ရတယ်နင်းနကတိလောလေးရတယ်ငါမသေဘူးရေးကြည့်တယ်နော်အဲ့လောက်ချစ်တာနော်ဒါကြောင့်ခုံချမယ်ဆိုရေမေးလေဒီပါလားဆိုပြီးတော့အောင်ဒီကနေ့လောကကြီးမှာလူရဲ့မြစ်တာဟာတဲ့အတိုင်းတာရှိပါတယ်တဲ့ဒါပေမဲ့သခင်ယေရှုရဲ့မြစ်တာကတော့အာဂဘီမြတ်တာဖြစ်ပါလေအာမင်။သင်ချောလို့သင်လှလို့သင်ပတ်စံရှိလို့သင်ပညာတတ်လို့ထိုဘုရားချစ်တာမဟုတ်ဘူး။သင်အပြစ်သားဖြစ်နေစဉ်ကတည်းကသူကသင်ကိုချစ်နေတာဖြစ်တယ်။ဒါကိုကျွန်တော်သိရမယ်။အပြစ်ရှိစဉ်ကတည်းကကျွန်တော်ကိုချစ်တာ။အဲ့ဒီပြစ်သားကသခင်ယေရှုကိုယုံတဲ့အခါမှာသူကဘုရားသားဖြစ်လာတာ။ဒါအောင်အပြစ်သားဆိုတော့ငရဲသွားမယ်။ဒါပေမဲ့ဘုရားသားမိကြတော့ကောင်းကင်ပရတိသူဘုံဝင်စားခွင့်ရသွားတာဖြစ်တယ်။ဒါကြောင့်သခင်ယေရှုရှင်ပြထမြောက်ခြင်းဟာကျွန်တော်ကောင်းကင်နိုင်ငံဝင်ခွင့်လက်မှတ်ပေးလိုက်ခြင်းဖြစ်တယ်။ဖခင်နာမဘုန်းကြီးပါစေ။ဒါကြောင့်စကားလေးတစ်လုံးပြောခြင်းပါတယ်။ကုန်းပေါ်မှာနေတဲ့ငါဟာတဲ့ဘယ်တော့မှပျော်မှာမဟုတ်ဘူးတဲ့။ဘာကြောင့်လဲ။ငါဆိုတာရေထဲမှာပဲနေရတယ်။ပြောပြောမယ်။ကုန်းပေါ်မှာနေတဲ့ငါဟာဘယ်တော့မှပျော်မှာမဟုတ်ဘူးတဲ့။ဘာကြောင့်လဲ။ငါဆိုတာရေထဲမှာပဲနေရတယ်။ဒီလိုပဲဖယားသားသမီးဆိုတာကစိတ်လိုနေရင်ပျော်မှာမဟုတ်ဘူးမိတ်ဆွေနှုတ်ကပတ်တော်ထဲမှာအသက်ရှင်မှဝမ်းမြောက်မှာဖြစ်တယ်။ဟာဖယားသားသမီးလို့ပြောပြီးဖယားကြောင့်တခါမှမတက်ဖယားသားသမီးလို့ပြောပြီးတခါမှစုမတောင်းဖယားသားသမီးပြောပြီးတခါမှကျန်းစာမဖတ်ပျော်မှာမဟုတ်ဘူး။ဘာလဲဆိုတော့ तू လောက်ရမယ့်အရာမလုပ်လို့။နောက်ဒီနေ့ရှင်မြန်ထမြောက်ရာနေ့မှာကျွန်တော်လောက်ရမယ့်အရာလုပ်ပြီလားမိတ်ဆွေစင်ကြင်သူများဖြစ်ပါစေ။တကယ်ကြီးဟုတ်ပြီထမြောက်တဲ့နေ့မှာလာတယ်သိကောင်းတယ်ဟုတ်တယ်သခင်ရှုကလည်းထမြောက်တယ်ဒါပေမဲ့ကျွန်တော်ဘုရားသခင်လှုပ်ရမယ့်အရာဆက်လှုပ်နေဖို့လိုတယ်မှငါးတကောင်ကရေထဲမှာနေတဲ့၍ဟာလာသူမျက်ရည်ကျတာမမြင်နိုင်ဘာကြောင့်လဲရေကဖုံးထားတယ်ငါလည်းရှော့မတွက်နဲ့နော်မျက်ရည်ကျတယ်နော်တခါတော့ကတော့ရုပ်ရှင်ကာတကာထွက်တယ်ဗျနော်အဲ့ဒီဟာလာငါးမျက်ရည်ဆိုပြီးတော့နော်ဆာရေးဆရာတယောက်ရေးတာတော့ကြားဘူးတယ်အဲ့ရုပ်ရှင်ကာတကာမှာဟာလာနော်အဖေလုတ်တဲ့သူကသမီးကိုပြောတယ်သူအိမ်မှာဟလာ lucky fish နော်မွေးထားတာအဲ့ဒီငါထခုံတဲ့နေ့နင့်ယောက်ျားပေးစားမယ်တဲ့ဟာသမီးလုတ်တဲ့သူကလည်းရီးစားရှိတော့အိမ်တော်ကလည်းပြုတ်ကျင်နေပြီလေငါကလည်းမခုံနိုင်ဘူးဖြစ်နေတာမဆိုးသူ့ကောင်လေးကိုသူကမေးတော့ကောင်လေးကချန်ပေးအာဒါလွယ်ပါတယ်တဲ့တကယ်ပါပဲသူကောင်မလေးကိုသူအချန်ပေးပြီးအိမ်ပြန်ပြီးလုတ်ခိုင်းလာတာငါကထခုံတာသူတို့ညောင်ညာတော့ဟာအဖေရှာကြည့်လိုက်တော့ဘယ်ဟုတ်မလဲငါးကံတဲ့ငရုတ်ကောင်းမုတ်တွေသွားထည့်လိုက်တာငါထခုံတာငါမှုံအောင်လုပ်ပြတာဘာကြောင့်လဲဆိုအိမ်တော်ပြုတ်ရဖို့ကရေးကြည့်တာဟုတ်ငါမှုံမစေဆိုပြီးတော့
အဝလည်းထကုံမှပေးစားမှာဆိုတော့ငါတကောင်ဟာဒီထဲမှာနေသူ၍အဆင်ပြေငါကဒီထဲမှာနေပြီးအေးပတ်သေးတော့တယ်ဆိုတော့မရှိပါဘူး။ဘာကြောင့်လဲဆိုတော့ဘုရားခင်ကဖန်ဆင်းတဲ့ကငါကိုဒီထဲမှာထားတာ။တင်းရတခါလေးငါတကောင်ကြည့်ပြီးတော့ဟာဒီငါကွာအတောင်ပံတက်ပြီးတော့ငှက်လို့ပြန်နိုင်ရင်သိတ်ကောင်းမှာပဲသွားမစင်းစားနဲ့ပြန်မှာမဟုတ်တော့ဘူး။ငါကငါပဲမိတ်ဆွေ။ဒီထဲမှာပဲနေရမှာ။အဲ့တော့ငှက်လို့ပြန်လှုပ်ချင်လို့မရဘူး။ဒီကနေ့ဘုရားသားမီးကဘုရားသားမီးပဲနှုတ်ကပတ်တော်ထဲမှာနေရမှာ။လောကသားလိုအသက်ရှင်လို့မရဘူးဖခင်နာမဘုန်းကြီးပါစေဒါကိုကျွန်တော်နားလေရမယ်ငါရေထဲမှာပဲနေရမှာငါကတော့လေပေါ်မှာပဲပြန်လေပေါ်မှာပြန်နေငါကိုသွားပြီးရေထဲမှာအတင်းနေခိုင်းလို့လေမရပြန်ဘူးအခါလေးလူရဲ့စိတ်ဆန္ဒကလည်းထူးခြားတယ်ဗျငါ့ကိုလေပေါ်မှာပြန်စေခြင်းနဲ့ငါကိုရေထဲမှာပြန်နေစေခြင်းနဲ့ဒါလူသဘောပါဒါပေမဲ့ဖခင်ရဲ့သဘောကတော့သူသားသမီးတွေကိုလုံခြုံစိတ်ချဖို့လာပြီးအသက်ပေးသွားတာဖြစ်တယ်။ဒါကြောင့်ဒီကနေ့သခင်ယေရှုထမြောက်ခြင်းဟာကျွန်တော်ကောင်းကင်ဝင်ဖို့လက်မှတ်ရရှိသွားသလိုဖခင်သားဖြစ်ခြင်းခွင့်ရဲ့နောက်ဆက်တွဲမှာကျွန်တော်တာဝန်ကိုထိုဖခင်ကယူသွားတာဖြစ်တယ်။ဖခင်နာမဘုန်းကြီးပါစေ။ဒါကြောင့်ကျွန်တော်ဒီကနေ့ဝင်ငါမဲ့ခေါင်းစဉ်ကတော့ရွေးရှင်းပါတယ်။အဲ့ဒါကတော့ဘာလဲဆိုတော့အဘေးကြောင့်ခရစ်တော်ရှင်ပြန်ထမြောက်သည်။ဘာကြောင့်သခင်ယေရှုရှင်ပြန်ထမြောက်တာလဲ။အကြောင်းရင်းတွေအများကြီးရှိပါတယ်။ All right ထဲနေကျွန်တော်၄ချက်ပဲပြောမှာဖြစ်ပါတယ်။နော်အချက်၄ချက်ကျော်ပြော။ဘာဖြစ်လို့သခင်ယေရှုထမြောက်တာလဲ။ဥမာဆိုတော့ဘာဖြစ်လို့လှုပ်လှုပ်တာလဲ။ပတ်ဆိုင်ရဖို့။ဘာဖြစ်လို့အိမ်အောင်ပြူတာလဲ။ဟုတ်တယ်ချစ်လို့ကြိုက်လို့။ဘာလို့ခလေးမွေးတာလဲ။ကိုဝင်ရှိလို့။ဥမာအကြောင်းရင်းဆိုတာရှိတယ်ဗျ။ဒီလိုပဲဟုတ်တယ်သခင်ယေရှုဘာဖြစ်လို့ရှင်ပြန်ထမြောက်တာလဲ။အကြောင်းရင်းရှိပါတယ်။ကဲနံပါတ်၁ပထမချက်သခင်ယေရှုဘာဖြစ်လို့ရှင်ပြန်ထမြောက်တာလေကဲနံပါတ်1ပထမတစ်ချက်ကတော့ဗာလေဆိုတော့ကဲအဲ့ဒါလေးကျွန်တော်ဖတ်ကြည့်မယ်1 2 3မာရိကဲ့သို့ငိုချွေးနေသူများအတွက်အဲ့တော့ဒီကနေ့သခင်ယေရှုရှင်ပြန်ထမြောက်တာဘသူတွေအတွက်လဲငိုနေတဲ့သူငိုတဲ့သူအဲ့တော့ဒီခါလေးဘောမှာကျွန်တော်ငိုရတဲ့နေ့တွေရှိပါတယ်ဒါပေမဲ့သခင်ယေရှုရှင်ပြန်ထမြောက်ခြင်းအသင်တစ်သက်လုံးငိုဖို့မဟုတ်ကောင်းငင်မှာပြန်ရေမောဖို့ဖြစ်ပါတယ်ဒီခါလေးကျွန်တော်ကလောကမှာငိုတိုင်းဟာငါသေသွားရင်လည်းငိုရမယ်တကယ်မဟုတ်ပါဘူးကောင်းငင်မှာရေမောနိုင်တယ်အဲ့လေဆိုကောင်းကင်နိုင်ငံတော်မှာဦးချင်းနာချင်းတည်ချင်းမရှိတော့အဲ့တော့သခင်ရှုရဲ့ဒီထမြောက်ခြင်းဟာဟုတ်တယ်မာရိလိုငိုကြွေးတော်သူတွေအတွက်ထမြောက်တယ်ကဲမာရိကဘလို့ငိုကြွေးလဲကဲကျွန်တော်ယောဟန်ခန်းကြီး20ငယ်17က14ငယ်16ကိုဖတ်ကျွန်တော်မာရိရဲ့ငိုကြွေးခြင်းလေးတွေ့ရဒီမာရိကဘာလို့လဲဆိုတော့သခင်ရှုရဲ့အမေမေရောမာရိမဟုတ်ပါဘူးသူကမာဂရလမာရိဖြစ်ပါတယ်အဲ့တော့ဒီထမြောက်တဲ့မနက်မှာအစိုးကြီးသူဟာလာဒီသင်္ချိုင်းကိုလာတဲ့အခါမှာသခင်ရှုအလောင်းကိုမတွေ့တဲ့အခါမှာသူကငိုတယ်ဗျအဲ့ငိုတဲ့ချိန်မှာပဲကဲအဲ့ဒါလေးကျွန်တော်ဖတ်ကြည့်မယ်နော်ကဲအတူတူကဖတ်ရအောင်မာရိသည်ငိုချွေးနေစဉ်ငုံ၍တွင်းထဲသို့ချိသူဒီသင်္ချိုင်းကိုငိုပြီးကြည့်တာငိုပြီးငုံပြီးကြည့်တဲ့အခါမှာတဲ့ကဲကျွန်တော်ဆက်ဖတ်ကြည့်မယ်ကောင်းငင်တမန်နှစ်ပါးတို့သည်ကောင်းကင်ဘာနေကဟာလာဖြူသောဝက်လုံးနဲ့နော်ယေရှုရဲ့ဒီတင်းချိုင်းရဲ့ဟာလာလျောင်းတော်မူရာနေရာရဲ့ခေါင်းရင်းခြေရင်းဒါပေမဲ့အဲ့ချိန်မှာသခင်ယေရှုကထမြောက်နေပြီထိုင်နေတယ်အဲ့ချိန်မှာပဲတဲ့ကဲဆက်ဖတ်ကြည့်ပါဦးသူတို့ကအဲ့တော့သူငုံရတဲ့အဓိကအကြောင်းရင်းကသူသခင်ယေရှုကိုတယောက်ယောက်ကသဲသွားတယ်လို့သထင်တာအဲကသခင်ယေရှုကထမ်းမြောက်နေပြီဖြစ်တယ်အခါလေကျွန်တော်တို့ကထင်တာသခင်ယေရှုမတက်နိုင်ဘူးလို့ထင်တာဒါပေမဲ့သခင်ယေရှုကသင့်မိသားစုတို့လှုပ်ပေးဖို့ကောင်းကင်တမန်နဲ့လွှတ်လိုက်ပြီဖြစ်တယ်ဒါကိုကျွန်တော်တို့ယုံထား तू ကထင်နေတာ तू ကထင်နေတာသခင်ယေရှုရဲ့ရုပ်ကလက်ကိုတယောက်ကမသွားကြီးလို့ထင်တာအဲကသခင်ယေရှုကိုမသွားတာမဟုတ်သခင်ယေရှုကိုမသွားလို့မရဘူးသခင်ယေရှုကပဲကောင်းကင်ကိုပြန်ပို့ပေးတာဖြစ်တယ်သူစိတ်ထဲမှာအဲ့တော့ तू ကတောင်းတခါလေးကျွန်တော်တို့ကဘုရားကိုလူထင်နဲ့ရှောက်ပြီးတွေးတာအဲ့ဒါခင်ရှုကတကူကြည့်ပြီးသားသူ့ရုပ်ကလက်ကိုလာမသွားလို့မရဘူး तू ကဘာလို့ तू ထားမြောက်နေတာတောင်းကဘာမှာဟလာတင်းချိုင်းကူတိုင်းမှာရုပ်ကလက်မရှိတဲ့တင်းချိုင်းကောင်ကဘုသူ့ရဲ့တင်းချိုင်းကိုလေသခင်ရှုရဲ့တင်းချိုင်းသူကြားတယ်ရုပ်ကလက်မရှိဘူးအဲ့တော့အခုလေရုပ်ကလက်မရှိတဲ့တင်းချိုင်းကောင်မှာ तू သွားချာပြီး तू ငိုနေတယ်
ပြောကြတာသူစိတ်တဲ့ထင်တာသခင်ယေရှုကတည်နေတုံးပဲလို့သူထင်တယ်အပေါ်မှာအပီးခြင်းနေသင်စိုးရိမ်နေတာသင်ကြောက်ကြနေတာသင်ငိုနေတာဖခင်တည်နေတယ်လို့သင်ထင်နေလို့တကယ်တော့သင်ဖခင်ထမြောက်နေပြီဖြစ်တယ်အာမင်ကြောက်မစိုးရိမ်နဲ့တော့သင်ငိုကြွေးခြင်းအားလုံးကသူကရပ်တန့်ပေးမှာဖြစ်တယ်သင်တော့ကတွေကသူကငြင်းစီမှာဖြစ်တယ်အဲ့ဒီအချိန်မှာပဲသူကငိုပြီးတော့အဲ့ချိန်မှာပဲငိုပြီးသူလှမ်းကြည့်တဲ့ချိန်မှာကဲအဲ့ဒါလေးအရေးကြီးပြီအဲ့ကြမ်းပိုက်แกจ๊อบผัดจิเมโทโทโทโซบีนาวเอริสกาอทูจาเรดิจัมไบทูจาซอมเมตั๋วงูบี้ตะคีชู่ฉี่รอตั๋วตะคีชู่มาไม่ได้อยู่เพียอะร่อบวบมาแลจารุงอะโลกะยีมาหนีบี้โลกะเยโยคะโลกะเยสิปวยโลกะเยปยัตนาโลกะเยมะปีเลจินจาเรกะนี่ฉี่เยเมียนอะมาหมออูเมซุยဝိညာဉ်ရေးရလို့ခေါ်တဲ့နှုတ်ကပတ်တော်ထဲမှာယုံပြီးကြည်မှဖရားတကူမြင်ရမှာဖြစ်တယ်အာမင်။တောင်းကြည့်သွားငိုကြည့်တာမမြင်ဘူး။သခင်ယေရှုမှသူမသိဘူးတဲ့။ဘာဖြစ်လဲငိုနေလို့။ဘာဖြစ်လဲစိုးရိမ်နေလို့။ဘာဖြစ်လဲကြောက်နေလို့။အဲ့ဒီနေ့ဘုရားမှာကျွန်တော်ကြောက်နေတယ်စိုးရိမ်နေတယ်ပူနေရင်ဖရားကိုမြင်ရမှာမဟုတ်ဘူး။ကျွန်တော်ယုံကြည်ခြင်းနဲ့ကြည်မှဖရားကိုမြင်ရမှာဖြစ်တယ်။ဤဒီကထောရဖရားရဲ့နှုတ်ကပတ်တော်ဖြစ်တယ်အာမင်။အဲ့ဒီကနေခရိယံယုံကြည်သူတတ်တာဆိုတာမှတ်ထားယုံကြည်ခြင်းနဲ့ကြည်မှထိုဘုရားကထူးတာဖြစ်တယ်။ तू ကအတွေ့ခံတာဖြစ်တယ်။မယုံမဲနဲ့တန်လျာနဲ့ကြည်ရင်ဘုရားအတွေ့မခံဘူး။နောက်တစ်ခေတ်ကျွန်တော်ဘာနဲ့ကြည်ရမလဲ?ယုံကြည်ခြင်းနဲ့။အဲ့ချိန်ကျမှ तू ကတခေရှုသူမမမိတဲ့ခါတခေရှုကအဲ့ချိန်မှာ तू ဘာလုပ်လဲဆိုတော့ထူးကြတဲ့အချက်ကလေးတစ်ချက်နော်တွေ့ရတယ်။ကဲဒါလေးကျွန်တော်ဖတ်ကြည့်မယ်။ယေရှုကလည်းရဗီနီနော်ရဗီနီဟုထူလေရဗီနီအနက်ကအရှင်ဘုရားဟုဆိုလိုသည်โอเคကျေးဇူးတင်တယ် sorry ဆရာတွဲမဖတ်ပြီးတော့ခလုတ်တွေတိုက်ကုန်တာနော်နော်ရဗီနီရဗီနီရဗီနီရဲ့အတိတ်ပဲပါတယ်အရှင်ဘုရားဟိုစားဟိုစားပါကျန်းစာဖတ်ခိုင်းရင်အဲ့ဒါပေါ်တယ်ဗျာဟိုသင်မပါပါဘူးလို့နော်မပါပါဘူးအချို့ကျန်းစာမဖတ်တာကြားတော့သူဖတ်လိုက်တယ်အော်ပုံနီပြိလက်ကိုဖတ်တာပုံနာပြိလက်မင်းတဲ့စပ်ဖလိုက်တယ်ပူဆိုးသွားတယ်သာသနာပလူတဲ့เนาะစမ်းစာမှာသာသနာပလူမယုံသောသူသာသနာပလူလို့ခေါ်ပါတယ်မယုံကြည်သူသာသနာပလူလို့ခေါ်တယ်အခုလေဒီမှာရဗီနီရဗီနီဆိုအရှင်ဘုရားသူတခေချွတ်အတန်ပေးမှသူမှတ်မိတော့တာအခရိယံယုံကြည်သူသက်တာမှာငိုပြီးကြည်တာစိုးရိမ်ပြီးကြည်တာတန်တရားနဲ့ကြည်တာအစင်မပြေလို့ဟလာစိတ်ရှုပ်ထွေးပြီးကြည်ရင်မြင်ရမှာမဟုတ်ဘူးအတန်ကိုယုံကြည်ခြင်းနဲ့ကြည်မှသူပုံမြင်ရတာဖြစ်တယ်။ဒါသခင်ရှင်အတန်ပေးလိုက်တာမာရီ။အဲ့အတန်ကိုယုံပြီးသူပြန်ကြည်တော့သူကောင်းမြင်သွားပြီ။မြင်သွားတယ်။အဲ့ချိန်ကျမှသခင်ရှင်ကဟလာထမြောက်တယ်ဆိုတော့သူသိပြီ။ဒါသခင်ရှင်ဘာပြောလဲ?ငါထမြောက်ပြီ။သူကမြင်သွားပြောတယ်တော့ကဘာပေါ်မှာဟာလာတကယ်ရှုထမ်းမြောက်တဲ့အရာကိုပထမဆုံးတွေ့ရတာအမျိုးသားလားအမျိုးသမီးလားအာမျိုးသမီးတွေပုံတန်ထွက်လာတယ်ဟာလာဖြည်းဖြည်းပြောလို့ရပါတယ်ဖြည်းပြောလို့ရပါတယ်မျိုးသမီးဘယ်နှကလဲကျွန်တော်မျိုးသမီးနဲ့ပတ်သက်ပြီးထူးခြားတဲ့အချက်တွေကျွန်တော်ပြောပြခဲ့ပါတယ်မျိုးသမီးတွေကထူးခြားတယ်ဗျမျိုးသားနဲ့မျိုးသမီးဘယ်သူဖျားပို့ချစ်တယ်ထင်လဲအဲမျိုးသမီးမနှကလို့ပဲဟုတ်ပြီအတားမိုက်တော့မလို့ဘူးဗျနော်ဟာလာမနက်ကလိုပဲပြန်ခွဲပြလိုက်ရင်ကောင်းမယ်ထင်တယ်အခုရောက်ရှိလာတဲ့မျိုးသမီးတွေလက်ပြပါဦးမျိုးသမီးအားလုံးဟုတ်ပြီဟာအမျိုးသမီးတွေโอเคလက်ချပါအမျိုးသားတွေလက်ပြကြည့်ပါဦးဘယ်သူနိုင်လဲအဲမျိုးသမီးအဲ့ဒါအဖြေပဲအဲ့ဒါအဖြေကထွက်နေတာဘယ်လိုမှသွားရှင်လို့မရဘူးဖြစ်နေတာလူကြတယ်အခုလေဒီမှာကြည့်ဒီကဘာပေါ်မှာပထမဦးဆုံးဟာလာသခင်ယေရှုကိုရှင်ပြန်ထမရောက်ကြည့်ပထမဆုံးတွေ့ရတာမျိုးသမီးမာဂရလာမာရီမျိုးသမီးခဏနေပါဦးနောက်တစ်ခုထပ်မေးပါမယ်မင်းနေကြမေးကွန်းပါတင်းတစ်ခုကိုအမျိုးသားဖြန့်တာနဲ့မဟုတ်မပြီးသေးဘူးလေမပြီးသေးဘူးဒီအမျိုးသမီးဆိုရင်လို့ဘာနဲ့တာဗျသူမေးကွန်းတော့မဆုံးသေးသူပြေတော့မှာနော်တင်းတစ်ခုကိုအမျိုးသားဖြန့်တာနဲ့မျိုးသားတွေကငြိမ်ငြိမ်ပဲနေပေးပါလို့နော်နော်အမျိုးသမီးဖြန့်တာဘသူဖြန့်တာပုံမြန်လေကျွန်တော်ပြောတာမဟုတ်ဒီဘွဲ့ရပဲအဖြေပေးတာဒီဘွဲ့ရပဲအဖြေပေးသွားတာအမျိုးသမီး
တောင်းကြည့်လေအကေပေတရုတို့ယာကုပ်တို့ယောဟန်တို့ဖြန့်ခိုင်းကြည့်ပါလားအာဆောင်ချုံအိတ်နေပါဟာမာဂရလာမာရီကြတော့သူဖြန့်လိုက်တာခဏလေးပြန်ဟောဒီမှာဇရင်ကဖြန့်ခြင်းနေတာအကလေးပြောတယ်နင်သိပြီလားဟိုတယောက်ပြောမသိရသေးဘူးဒါပြောပြမယ်ဘယ်သူမှမပြောနဲ့စိတ်ချပဲမယ်အဲ့ဒါတနိုင်ငံလုံးပြန်သွားတာဘာ Facebook တင်ပေးလိုက်တာအဲ့မှာတော့ဒီမာဂရလာမာရီသတင်းဖြန့်လိုက်တဲ့အရာတကယ်တော့ကောင်းသတင်းဖြန့်တာပါတကောင်းသတင်းဖြန့်တာအဲ့သူဖြန့်လိုက်တဲ့သတင်းကဘုသူ့ရဲ့သတင်းလေအခင်ရှုရဲ့သတင်းဒီကနေ့လောကမှာကျွန်တော်သတင်းဆိုးတွေများနေတဲ့အချိန်မှာ Easter Sunday နှစ်ကွက်တော်နားထောင်ပြီးသခင်ယေရှုကောင်းမြတ်တဲ့သခင်ယေရှုကိုယုံရင်ငရဲမရောက်ပဲကောင်းကင်ရောက်မယ်ထာဝရကာလစိတ်ချရရတယ်ဆိုတဲ့တမန်ကျမ်းစာစကားကိုပြောတာမင်္ဂလာရှိတယ်အာမင်ဒီစကားကကျွန်တော်စကားမဟုတ်တမန်ကျမ်းစာရဲ့စကားတော့မဂရလာမာရီလောက်ချစ်စရာကောင်းတယ်သူတရင်ဖြတ်တယ်တခိရွှတ်သူနဲ့ဆိုင်တယ်ဆိုတော့သူကလက်ခံတယ်တခိရွှတ်သူ့အတွက်ထားမြောက်တယ်ဆိုတော့လက်ခံတော့သူကဲတင်ခြင်းရတယ်သူ့အဖြစ်လူပေါင်းများဆိုတော့တခိရွှတ်ထားမြောက်တာသိသွားတယ်တောင်းဒီကနေ့မဂရလာမာရီရဲ့တက်တာမှာအချက်နှစ်ချက်တွေ့ရတယ်နံပါတ်1ငိုပြီးကြည်တာမတွေ့ရဘူးဒီကနေ့ဘဝမှာစိုးရိမ်စိတ်တွေနဲ့ဖျောက်မကြည့်နဲ့ယုံကြည်ခြင်းနဲ့ကြည်တတ်ပါစေအာမင်နံပါတ်2ဒုတိယချက်က तू ကတခိရွှတ်တွေ့ပြီးတိုင်းပြန်သွားတော့အခေရှုသတင်းကိုဖြန့်လို့သူ့အကြောင်းယနေ့ထိကျွန်တော်ပြောရတာဖြစ်တယ်။အဒီကနေ့သင်ဟာအချားလို့လို့ရင်သင်အကြောင်းသူများပြောခြင်းမှာပြောမယ်။ဒါပေမဲ့သခင်ယေရှုကောင်းမြတ်ကြောင်းသတင်းဖြန့်တဲ့သူဆိုသင်အကြောင်းသူများပြောလာလိမ့်မယ်။အာမင်။ဒါကြောင့်ဒီကနေ့ Easter ထမြောက်ရနေ့မှာကျွန်တော်ဘုသူ့သတင်းကိုဖြန့်ရမှာလေ။သခင်ယေရှု။အခေရှုကတပ်ဖြတ်တဲ့ဘုရားမဟုတ်ပါဘူး။သခင်ယေရှုကကယ်တင်တဲ့ဘုရားဖြစ်တယ်။ဒီလောကမှာလူတွေတပ်ဖြတ်နေ၊မုန်းတီးနေတယ်အမေကယေရှုကမေတ္တာတရားကြီးတဲ့ဘုရားဖြစ်တယ်။ဒါကိုကျွန်တော်ကဘာပြရမလဲ။ပြောပြရမယ်။နောက်ဒီကနေ့မာဂရလာမာရီအသက်တာမှာသခင်ယေရှုကြောင်းပြောပြခဲ့သလိုကျွန်တော်တို့လည်းသခင်ယေရှုကောင်းမြတ်ကြောင်းပြောပြရင်ဒီနေ့ Easter သည်အတိတ်ပဲရှိသောနေ့ဖြစ်တယ်။အာမင်။ဒါကြောင့်မာရီကဲ့သို့ငိုကြွေးတဲ့သူတွေအတွက်ဘယ်သူထမြောက်လာတာလဲ။သခင်ယေရှုထမြောက်တယ်။ကဲဟုတ်ပြီနံပါတ်1ဒုတိယချက်။ဒုတိယချက်ကကဲဟုတ်ပြီကျွန်တော်ဖတ်ကြည့်ပါဦး။ပေတရုကဲ့သို့နောက်ကြောင်လဲငါဖမ်းသူတွေအတွက်နောက်ကြောင်လှည့်သွားတာသခင်ရှုနောက်လိုက်ရင်းနဲ့ပြန်လှည့်သွားတာတောင်းသခင်ရှုကအလဲမခံသူပေတရုပြန်ဆွဲခေါ်သွားတာကြည့်လေသူသခင်ရှုနောက်သုံးနှစ်ခွဲလိုက်ခဲ့တာပေတရုကအဲသခင်ရှုကားလိုက်မော်တက်ပြီးသုံးရမြောင်းနေထမြောက်ပြီးနောက်ပိုင်းသူငါပြန်ဖမ်းတယ်အပရိသတ်ကိုမေးမယ်ဖမ်းတယ်လားဟောအသံတော်မထွက်ဘူးပြတာဒါပေတရုမျိုးတွေတင်နော်နော်ဖန်တယ်လားဖန်တယ်ပြောကြတယ်နောက်ကြောင်ပြန်မလှည့်တဲ့အုပ်ပေတရုကနောက်ကြောင်ပြန်လှည့်နောက်ကြောင်ပြန်လှည့်တော့ကြည့်လေသူ့ရဲ့ယုံကြည်ခြင်းနေကြပြီသူတကယ်ရှုကိုညင်းတယ်သူမသိပါဘူးလို့ပြောတယ်ကြက်မတော်ငယ်သုံးချိန်ညင်းတယ်ဘုရားမှတ်ထားဖျားမပါတဲ့အသက်တာကတန်တရားတွေဝင်လာတယ်စိုးရင်ကြောက်လန့်မှုတွေရှိလာတယ်နောက်ကြောင်ပြန်လှည့်လာတယ်ဆုံးရှုံးမှုတွေလိုက်လာတယ်အုပ်ပေတရုဆုံးရှုံးနေငါတော့ဖန်တယ်တဲ့ကဲနောက်ကြောင်ပြန်လဲငါဖမ်းတော့ငါရမရကဲဖတ်ကြည့်မယ်ကဲကျွန်တော်စဖတ်ကြည့်မယ်တဖန်ပြတော်မူသည်အကြောင်းရာဟုမူကားဘယ်အိမ်မှာပြတာလဲဒီပေရီအခုတခေရှော့ဒီပေရီအိမ်မှာလာပြတယ်ဆိုတော့ကဲဘသူတွေကအဲ့အိမ်မှာငါဖမ်းကြလေကဲကျွန်တော်ဖတ်ကြည့်မယ်အငယ်နဲ့ရှိမုန်ပေတရုဒီတူမူအမိရှိသောသောမဂါလိလဲပီကာနာမြို့သားနာသနေလဇေဘေဒဲဤသားနှစ်ယောက်အတူရှိကြ၏ဆက်ဖတ်မယ်ရှိမုန်ပေတရုကနောက်ကြောင်းလက်ဖမ်းတာရလားအဲ့တော့အခင်ယေရှုအမိတ်နဲ့ဖမ်းတော့ကဂီနီသရက်အိုင်တအိုင်လုံးကငားတွေကသူ့ပိုက်ကုန်းထဲဝင်သွားဘူးတယ်ဒါပေမဲ့သခင်ယေရှုမပါတော့တကောင်းမှမရတော့ဘူးဒီကနေ့ဘဝမှာကျွန်တော်တို့ဘလောက်တက်ဘလောက်တော်ဘလောက်ရှာနိုင်ဖျားရက်လိုက်ရင်ဘာမှရမှာမဟုတ်တော့ကုန်သွားမှာကျုပ်ဖျားအချိန်မပေးမရင်ရှိတာအားလုံးလည်းဖျားမှုတ်လိုက်ရင်အကုန်ပါသွားမှာအောင်ကျွန်တော်ကနောက်ကြောင်းမလဲအောင်ဖျားရှိသူဖျားရှိသူ
ချီးလန်းတော်သူများဖြစ်ပါစေအာမင်အဲ့ဒါအရေးကြီးတယ်ဟုတ်လေကြည့်လေဒီမှာပေတရုနဲ့တဲ့ခုနကဘယ်နှယောက်ဘယ်နှယောက်သွားကြလဲဩခုမှပြန်ရည်တာနော်အဲ့ဒါဖမ်းတာအဲ့ဒါဖမ်းတာနော်ဘောကျန်းစာမပြပဲဖမ်းတာနော်ခုနဖတ်ဆိုဖတ်သွားတယ်လေဖတ်သွားကဲဦးပြီးပြန်ဖတ်ကြည့်ပါအောင်ကဲပြန်ဖတ်ကြည့်ပါအောင်ဘယ်နှယောက်သွားဖမ်းလဲကဲရှိမောရှိမောပေတရုဒိတုမှုအမိရှိသောသောမာဂါလိလဲပီကာနာမြို့သားနာသနေလာဇေဗီရဲသားနှစ်ယောက်ဘယ်နှယောက်လဲအတော်လိုက်တာ၅ယောက်မှန်တယ်ပြောတော့ပြန်ဖတ်ရင်တော့ရတယ်၅ယောက်လား၆ယောက်လားအတပွဲပြောရင်၆ယောက်တယ်မှ၆ယောက်ဟုတ်ပြီကျွန်တော်သင်တော်ကြီးက၆ယောက်တယ်နော်ကဲပြန်ဖတ်ကြည့်ပါဦးဗျာနော်ဒီနေ့တော့ကျန်းစာဖတ်တာနဲ့အချိန်ကုန်မဲ့သဘောရှိကဲပြန်ဖတ်ကြည့်ပါဦးတင်းနဲ့သုံးရှိမုန်ပေတရုဒိတုမှုဟုအမိရှိသောသောမာဂါလိလဲပီကာနာမြို့သားနာသနေလာဇေဗီရဲဤသားနှစ်ယောက်တို့သည်ဘယ်နှယောက်လဲ၅ယောက်ဘယ်နှယောက်လဲ၅ယောက်၆ဟာဟုတ်ပြီအဲ့ဒါကုနာအမျိုးသားမျိုးမီးခွဲတာထက်ပိုများတယ်အဖြစ်မှန်ပြောမယ်9ယောက်9ယောက်ရှင်မောင်ပေတရုကတယောက်တည်းရှင်မောင်ပေတရုကတယောက်တည်းလေဩရှင်မောင်နဲ့ပေတရုနဲ့ကိုခွဲနေတယ်ဒါဝိတ်နဲ့ဒေးဗစ်ခွဲတာထပ်ဆိုးနေတယ်ရှင်မောင်ပေတရုဆိုတာတယောက်တည်းဘယ်က2ယောက်လဲရှင်မောင်ပေတရုတယောက်ပဲဒီတူမှုနဲ့သောမတယောက်တည်းဒိတုမှုနဲ့သောမဆိုတာကဒိတုမှုဆိုတဲ့အဓိပ္ပာယ်ကျွန်တော်တရားဝင်ပြောဘူးတဲ့အမွာလို့ဒီပဲအသောမမှာရုပ်ချင်းအယံတူတဲ့အမွာတစ်ယောက်ရှိတယ်ဒါပေမဲ့ကျန်းစာသူ့မဖော်ပြဘူးတော့ဒိတုမှုဆိုတဲ့အဓိပ္ပာယ် twins လို့အဓိပ္ပာယ် twins ဆိုတာဘာလဲအမွာတချို့အမွာတွေကမျက်နှာယံတူတာနော်ကျွန်တော်မျက်နှာယံတူတဲ့အမနှစ်ယောက်အမွာနှစ်ယောက်မေးဘူးတယ်သူတို့အိမ်တော်ကြတော့လေနှစ်ယောက်ကခင်မွန်းရှိတယ်လေသူတို့နှစ်ယောက်ကတော်တော်မျက်နှာတူတာဗျ။အချို့ပြောရရင်အမတို့ခင်မုန်းနေရအမတို့နှစ်ယောက်ကိုခွဲလို့ရလားရတယ်တဲ့။တကယ်လို့ယူကြည့်အောင်ဆောင်ပြီးအခမ်းမားခြင်းသေးတယ်တဲ့သူတို့ကယူကြည့်အောင်ကျွန်တော်တို့ကခွဲတတ်တယ်တဲ့။သူတို့ကယူကြည့်အောင်ဆောင်တာတဲ့။သူက twins အရန်တူနေမျက်နှာရန်တူတယ်။အဲ့တော့ဒီသောမမာလေဟလာအရန်တူတဲ့ညီဒါမို့အကိုတယောက်ရှိတယ်။ဒါကြောင့်သောမဆိုတဲ့နာမည်အဓိပ္ပာယ်ကဒိတုမှုဒိတုမှုရဲ့အဓိပ္ပာယ်ကအမွာ twins တောင်ရှိမုံပေတရုတယောက်တည်းသောမတယောက်တည်းနာသနီလာတယောက်တည်းဇေဗေတဲ့သားနှစ်ယောက်ဆိုတာယကုတ်နဲ့ယောဟန်အဲ့တော့ဘယ်နှယောက်လဲအဲ၅ယောက်ဖွဲ့မှန်တယ်ဘုရားကောင်းကြီးပေးပါစေ၆ယောက်ဖွဲ့လဲဘုရားကောင်းကြီးတပွက်ရပါစေပေါင်ကြည့်ဖတ်တာတော့မှနော်နော်အဲ့တော့တကယ်သူတို့ကကနားတော့များတယ်များတာပဲဒါပေမဲ့ငားတကောင်းမှမရဘူးများတာပဲဘယ်သူမပါလို့လဲတကယ်ယေရှုမပါလို့ပေါ့အဖြစ်ကရှင်းတယ်တကယ်ကြီးကျွန်တော်ဘုရားမပါပဲလောက်တာလောက်တာပဲပင်ပန်းနေတာပဲရှိတယ်အဖတ်မတည်တောင်းတကယ်တကယ်ရှုထမ်းရောက်တာသင်နောက်ကြောင်းမလဲဘူးသင်သခင်ယေရှုနဲ့သွားလာဖို့ဖြစ်တယ်အာမင်သင်သင်သွားလာရင်သင်ပင်ပန်းမှာဒါပေမဲ့သခင်ယေရှုနဲ့သွားရင်သင်သက်သာမယ်ဘုရားနာမပုံချပါစေဒါကြောင့်နံပါတ်1ဒုတိယချက်သည်ပေတရုကဲ့သို့နောက်ကြောင်းလှဲ့တဲ့သူတွေအတွက်ဘယ်သူထမ်းရောက်ခဲ့တာလဲသခင်ယေရှုတောင်းတကယ်ကျွန်တော်သက်တာမှာနောက်ကြောင်းလှဲ့လို့မရဘူးသခင်ယေရှုမိသွားလို့မရဘူးအခေရှုနဲ့အတူသွားလာမှရှင်ပြန်ထမြောက်တဲ့တကူတက်တရားပါသွားမှဖြစ်တယ်။တောင်းကြည့်လေသူတို့၅ယောက်ဖမ်းတော့မရဘူး။ဒါပေမဲ့ကျန်းစာအဆုံးထိဖတ်သွားကြည့်။အခေရှုရောက်လာမှတခေရှုကပြောတယ်လေဘယ်ကိုရွှေ့ပါလို့ပြောလဲကြားဘူးလား။ဘယ်ကိုလဲ။လက်ရလက်ရွှေ့ပါလို့ပြောတယ်။ရင်းနေရမဟုတ်ပါဘူး။အဲ့ဒါလေထပ်ဖမ်းတာဗျာ။မစိုးဗျာဒီဘွဲအမိခံတယ်။ဘယ်ချိန်မှမမိတယ်။ယေနယာဆိုတာကအဲ့ဒါလုကာခန်းကြီး9မှာအခုကျွန်တော်တို့ဖတ်နေတာယောဟန်21ကိုဖတ်နေတာတော့ဟုတ်တယ်တဲ့ဟုတ်တယ်ဟုတ်တယ်ဆရာပြောတာမှန်တယ်တဲ့နောက်လုကာခန်းကြီး9တုန်းကအဲ့ဒါသခင်ယေရှုကအဲ့ဒါယေနယာအဲ့ဒါဂီနီသရအိုင်မှာအခုကျွန်တော်တို့ဖတ်နေတာတိဘီရီအိုင်မှာတော့အခုအဲ့ဒါသခင်ယေရှုကပြောရမင်းလက်ရလက်ချလိုက်တဲ့ပိုက်ကွန်ပြက်လိုက်ဆိုတော့ပြက်လိုက်တဲ့အခါမှာငါးပဏ္ဏကောင်မိလေအော်မဖြစ်ရတော့ဘူးဗျာဆရာဖြေပါဖြေပါလို့ဖြေလို့ရပါတယ်ဒီလိုပဲအတူတူပျော်ပျော်ပါပါမားကြတာပေါ့နော်ဟာလားငါးကြီး153ကောင်အဲ့ဆရာပဲဖြေပါတဲ့ဖြေလိုက်ပါပြီ135ကောင်မဟုတ်153ကောင်ရတာ
အကြီးကြီးရဘာလို့လဲသခင်ယေရှုပြန်ပါလို့အဘွားမှာတခါလေးနောက်ချောင်းလဲလောက်အောင်လောကရဲ့ရက်ခတ်မှုအစင်မပြေမှုတွေကတင့်ကိုဆွဲခေါ်တတ်တယ်ဒီကနေ့ချက်သောညီကောင်မှာဘလောက်လဲလဲတခုမှရအောင်မဟုတ်တော့ဒါပေမဲ့သခင်ယေရှုနဲ့ဆက်သွားအကြီးကြီးပြန်ခံစားရမယ်အာမင်ဟာဒီအာမင်ကပြန်ကျဲလာတယ်နော်မိကုံမိတော့ဘာသာမှမထွက်တော့ဘူး153ကောင်ရတယ်ဟာတရားလက်ရဘတ်ချတဲ့အခါငါးကြီး153ကောင်ယောဟန်ခန်းကြီး21ငယ်17ကိုဖတ်ကြည့်အဲ့မှာတွေ့ရတောင်းကင်းလေးချက်တော်ညီကိုမောင်မကျွန်တော်ရဲ့တက်တာမှာနောက်ကြောင်းလဲတဲ့ပေတရုပင်ပန်းခြင်းပဲရတယ်ဒါပေမဲ့သခင်ယေရှုအမိန့်နဲ့ဆက်သွားတော့အကြီးပြန်ရတယ်သခင်ယေရှုထမြောက်တာတဲ့နောက်ကြောင်းလဲဖို့မဟုတ်သခင်ယေရှုနဲ့ဆက်သွားမှအကြီးကြီးကောင်းကြီးတွေပြန်ရမယ်ဘုရားနာမှာဘုန်းကြီးပါစေကဲတတိယချက်သခင်ယေရှုဘာလို့ထမြောက်လဲကဲတတိယချက်တတိယချက်ကတော့ဘာလဲကဲဖတ်ကြည့်ပါဦးသောမတ်ကဲ့သို့မယုံကြည်သူများအတွက်မယုံတဲ့သူတန်တရားဖြစ်တဲ့သောမတ်ကအရင်တည်းကမယုံတာမဟုတ်သူကယုံပြီးတပည့်တော်သုံးနှစ်ခွဲဖြစ်ပြီးဖြစ်ပြီးမှပြန်တန်တရားဖြစ်တာအဲ့ဒါအထိအနာဆုံးပဲရောယုံပြီးသခင်ရှုကတင်ရှင်ဆိုသူယုံထားတယ်သခင်ရှုကတကူးကြီးတယ်ဆိုတော့ယုံပြီးသားသူအဲ့ဒါကိုသူတန်တရားပြန်ဖြစ်တာအဲ့ဒါသခင်ရှုအမျက်တော်ဆူးရှာစေတာပဲနောက်ရှင်ပြန်ထမြောက်တဲ့မနက်မှာဟလာအလုံးဝယုံနေပြောတာတော့မပြောလဲငါကိုယ်တိုင်ဆမ်းရမှာတဲ့ကြင်တွေ့ရမှာငါယုံမှာတဲ့ကဲရလီကျွန်တော်ဖတ်ကြည့်မယ်ယောဟန်ခန်းကြီး20အငယ်29 29ကဲကျွန်တော်ဖတ်ကြည့်မယ်ထုတ်ခါငါလက်ကိုကြည့်လောတေးလက်ကိုဆန့်၍ငါနှစ်ဘေးကိုဆန့်တက်လောယုံမာခြင်းမရှိနဲ့ယုံလောအလုံးဝယုံနေတော့မတယောက်တည်းဆမ်းပြီးမှယုံဒီနေ့ချက်တော်ညီကိုမောင်မသောမောသခင်ယေရှုကဘာပြောလဲအဲ့လိုစမ်းပြီးမှယုံတဲ့တကြောင်နော်ကဲအဲ့မှာဆက်ဖတ်ကြည့်လိုက်အဲ့ဒါပြည့်ကျော်ရှင်းပြမယ်နော်သောမကလည်းသောမကလည်းကျွန်ုပ်ရှင်ကျွန်ုပ်ဤဖခင်သခင်ပါတကပြန်၍ရှောက်ကြဆက်ဖတ်မယ်ယေရှုကလည်းငါကိုဟာလေလုယာအာမင်သောမကသခင်ယေရှုမြင်ပြီးမှတို့ကင်ပြီးမှယုံတဲ့နဲ့ကျွန်ုပ်မမြင်ပဲယုံတာပူမင်္ဂလာရှိတယ်အာမင်ယေရှုမမြင်မဲနဲ့ယုံတာပူမင်္ဂလာရှိတယ်ဒါဒီနေ့ online ကကြည့်ရှုတဲ့ 1K ကျော်သောချက်တော်ညီကိုမောင်မများဒီကနေ့ရောက်ရှိလာတဲ့ဓမ္မပရိသတ်များကျွန်တော်ခေရှုယုံတိုင်းယုံနေတာဟုတ်မင်္ဂလာရှိတယ်ဟောတခေရှုကကေတီရှင်ဆိုတာယုံထားတာတခေရှုကငါနဲ့ဆက်ဆိုင်တယ်တခေရှုအဖြစ်ကျွန်တော်ရဲ့အသက်တာဟာပြုတ်ပြင်းပြောင်းလဲခြင်းရှိတယ်။သေရင်လည်းငရဲသွားစရာမလိုပဲကောင်းကင်။ဘာကြောင့်သခင်ရှုကားတိုင်းကအသွေးနဲ့ဟာလာကျွန်တော်အပြစ်ကိုဆေးကြောလို့ကောင်းကင်သွားမယ်ဆိုရဲယုံထားတော်ကမင်္ဂလာရှိတယ်။ဘုလုံးငယ်နဲ့နှစ်ပေါင်းများစွာတော့နော်ဘလုံးမတယောက်ရှိပါတယ်။နော်သူ့ချောင်းကိုတကယ်တော့ကျွန်တော်ဘလုံးတော့ဝါသနာမပါပါဘူး။ဒါပေမဲ့ကဘာကြော်တဲ့တကြောင်လိလာ။ဒီဘလုံးမနော်သူ့နာမည်ပြောရင်တော်များတချို့ဘောလုံးဝါနာရှင်တွေဆိုရင်သိတယ်ကြပြီဘောလုံးမကကဖြစ်တယ်သူကထူးခြားတယ်သူကဘောလုံးကန်ရင်သူကဂိုးသွင်းမင်းသွားရင်အချက်နှစ်ချက်လုပ်တယ်ဗျသူကလက်မထောင်ပြတယ်သူသွင်းတာမဟုတ်ဘူးသူသွင်းပေးတာခရားပြီးသွားရင်သူကသူ့ရဲ့အပေါ်အင်းကြီးချွတ်တဲ့အခါအောက်ကဆွတ်ကျဲအနောက်မှာရေးထားတယ် I belongs to Jesus ငါသခင်ယေရှုနဲ့ဆက်ဆိုင်နေဒါကြောင့်ကဘာကြော်လာတယ်သူငငယ်တော့6ချိုးဘူးတယ်ဒီကူးကံမှာဒါပေမဲ့ကဘာကြော်ဘောလုံးတော့6ချိုးတဲ့သူကဘလို့ဘောလုံးတော့ဖြစ်လဲဒါပေမဲ့ကဘာကြော်ဘောလုံးတော့ဖြစ်လာဖျက်ခင်သူကအောင်မြင်မှုတွေအများကြီးပေးတယ်ဘာကြောင့်လဲ I belongs to Jesus ဒီကနေ့သခင်ရှုနဲ့သက်ဆိုင်တဲ့သူကနိုင်ငံကြော်မှုကဘာလဲကြော်အောင်သခင်ရှုလုပ်ပေးနိုင်တယ်ဒါပေမဲ့သခင်ရှုကိုချစ်တဲ့စိတ်နဲ့သက်ဆိုင်သောသူများဖြစ်ပါစေမကြည့်ပါဦးတော့မဘလောက်ရှုံးလဲတကယ်ရှုတန်တရားဖြစ်တာတကယ်ရှုနဲ့သူနဲ့သက်ဆိုင်ပြီးသူကသွားစားနေတာဖြစ်ပြတခုပြောပြခြင်းတယ်အဲ့ဖြစ်ပြကတော့ထူးခြားတယ်တခါတော့ကအိမ်တိမ်မှာကြွတကောင်ရှိတယ်ကြက်တကောင်ရှိတယ်နွားတကောင်ရှိတယ်ဝတ်တကောင်ရှိတယ်တတိသောအခါမှာအိမ်ရှင်ကဈေးသွားပြီးပြန်လာတော့ကြွတ်ထောင်ချောက်ဝဲလာတယ်ဝဲလာတော့ကြွတ်ကသိတယ်လေသူ့ထောင်ချောက်လေဒီတော့သူချက်ချင်းပဲကြက်ရဲဝက်ရဲနွားရဲသွားချောင်းကြားတယ်။ဟာကျွန်တော်ဒီညတေးရတော့မယ်ဘာဖြစ်လို့လဲ။ကြွတ်ထောင်ချောက်ဝင်လာပြီ။ဒုက္ခပဲကျွန်တော်ကဲပါ။အဲ့တော့ကြက်ရဲဝက်ရဲနွားရဲဘာပြောလဲ။ဟာကြွတ်ထောင်ချောက်ငါတို့နဲ့မှမဆိုင်တာမင်းနဲ့ပဲဆိုင်တာမင်းသေးပါစီပေါ့
ไอ้เฉยมาเว้ยจั่วกะลีก็တော့မျက်နှာငယ်ပြီး तू ဘာမှမပြောရှာပေါ့ညကျတော့အောင်းစရာပါပဲအစာနဲ့ထောင်တာဒါပေမဲ့จั่วကအရန်ပါနေတယ်မဝင်ဘူးဒါပေမဲ့ไอ้ပါနေတဲ့จั่วတောင်ညတကောင်มาဂျင်းဆိုအတန်ကြီးကြားလိုက်တဲ့ကဟာအောင်းဩစရာဒီအင်ရှင်လင်မယားနဲ့ကจั่วမိပြီဆိုပြီးတော့ဇနီးလုတ်တဲ့သူကမိမဖွင့်ပဲချက်ထောင်ချောက်ကိုသွားကင်လိုက်တာကအမိတွေးလို့ကင်လိုက်တာမွေဟောက်ဖြစ်မွေပေါက်လိုက်တို့ချုံးပြောရင်တော့မွေပေါက်တော့မွေစိတ်တက်တော်တော်ချက်ချင်းပဲဟာလားညာတွင်ချင်းရှေးဦးသူနာပြုတာလုတ်ပြီးနောက်နေမနေ့ကျတော့ဆေးုံပြေးရဟိုလေးရောက်တော့ဟာလားမွေစိတ်ဖြည့်စည်းထိုးပြေးတယ်ဒါပေမဲ့တိတ်အသက်သာစားကြီးမဖြစ်ဘူးအဆရာဝဲကပြောတယ်ခင်ဗျာဇနီးတဲ့အာရှိဖို့ကျက်စွပြုတ်လို့ပါဘာလို့ခုပထမဆုံးဘယ်သူစသေးပြီလဲကျက်စားသေးပြီကျက်စွပြုတ်လို့ဟာအင်းရှင်ကချက်ချင်းမိမအရေးကြီးတာဟုတ်လားဟာချက်ကကိစ္စမရှိဘူးဆိုချက်ချင်းချက်ကိုတပ်လိုက်တာတပ်ပြီးကျက်စွပြုတ်တိုက်အိမ်ပြန်ဆင်းလာတော့မသက်သာတော့ပြန်ပြရတော့ဆရာဝန်ကပြောတယ်ခင်ဗျာမြို့တက်ပြမှာတဲ့အဆင်မပြေဘူးတဲ့မြို့ပြမှာဘာကြောင့်လဲဆိုတော့အသက်အန္တရာယ်ရှိတယ်အဲ့တော့ခင်ဗျားနည်းနည်းပတ်စံရှာဖွေဆိုအော်ရပါတယ်အိမ်မှာဝက်ရှိတယ်ဆိုဝက်ကိုတတ်ပြီးရောင်းပလိုက်ရတယ်ဘသူသေသွားပြီလေဝက်သေသွားပြီတကယ်တော့ရောက်လာတာဘသူတို့ရောက်လာတာလေရွှတ်တို့ဒါပေမဲ့အဲ့ကြက်နဲ့ဝက်နဲ့နွားနဲ့ကဘာပြောလဲငါတို့နဲ့မဆိုင်ကျွတ်ကစင်ပေါ်ရပဲ easy ပဲဥမာကြက်နဲ့ဝက်နဲ့သိနေပြီဟာဝက်ကိုရောင်းပြီးတော့ပေါ်ပြီးဝက်ပေါ်ရောင်းပြီးတော့ဆေးတက်ခုအဲ့ဒါလည်းမတတ်တာပဲနဲ့now so မိမသေးသွားရောသေသွားတယ်ဆိုတော့ခင်မွန်းလုတဲ့သူကလည်းအကြီးကျယ်ငိုးပြီးတော့ဇာဗနာလုတော့တောရွာမှာဇာဗနာလုရင်သူကထမင်းကျွေးတယ်လေပစံကလည်းမရှိဘူးဆိုတော့ကဲမထူးပါဘူးအိမ်ကနွားကြီးပဲတတ်မယ်ဆိုပြီးသူ့ကိုတတ်လိုက်လေနွားသေသွားပြီကျော့ကပြေးပြောတယ်အကူတို့ရေကျွန်တော်ကဲပါဆိုတော့သူတို့ဘာပြောလဲငါတို့ ਨੇ မဆိုင်ဘူးကျော့ကစင်ပေါ်ကဟိုသုံးကောင်ပါသွားပြီကြက်လဲသေးတယ်ဝက်လဲသေးတယ်နွားလဲသေးအကြီးသူတို့သာအကြံဉာဏ်ပေးပြီးကောင်းကောင်းဖြည့်ရှင်းရင်တောင်တမျိုးဖြစ်နိုင်တယ်။ဒါပေမဲ့သူတို့ဘာလုပ်လိုက်လဲမဆိုင်ဘူး။ဒီကနေ့သခင်ယေရှုဟာကားတိုင်းမှာအသေးခံပြီးသင့်အပြစ်ကျွန်တော်အပြစ်တို့ကိုစားခံပြီးသုံးရမြောင်းနေထမြောက်။ထို့သခင်ယေရှုကိုကယ်တင်ပိုင်ရှင်ရှင်သခင်ဖြစ်ယုံကြည်တဲ့သူဟာသင်ရင်ပရတိသူဘုံသွားတယ်ဆိုတာသင်နဲ့ကျွန်တော်ဆိုင်တယ်ယုံတဲ့အကြောင်းပရတိသူဘုံသွားရမှာဖြစ်တယ်။မဆိုင်ဘူးဆိုရင်တော့ဂျန်ခဲ့မှာဖြစ်တယ်။ဒီနေ့သောမတ်ကတော့ဘာဖြစ်လဲမယုံသင်တာဖြစ်တော့မင်္ဂလာမရှိတော့ဒီနေ့ကျွန်တော်တို့မင်္ဂလာရှိဖို့အကျွေးမဲ့ယုံတော်သူများဖြစ်ပါစေ။နောက်တစ်ခါယေရှုရှင်ပြန်ထမြောက်တာဟာလားတန်တရားရှိတဲ့သူတွေအတွက်ဖြစ်တယ်။တန်တရားမဖြစ်နဲ့သူ့အရှင်ကအကုန်လုပ်ပေးနိုင်တယ်။အပလီနောက်ဆုံးသခင်ယေရှုဘာလို့ရှင်ပြန်ထမြောက်ရလဲ။ကဲကျွန်တော်ဖတ်ကြည့်ပါ။ဖျားဖြစ်တော်ကြောင့်အာမင်ဖျားဖြစ်ကျောင်းသားမဒီလိုပြောပါတယ်ယောဟန်ခန်းကြီး7ငွေ25ဒီလိုပြောတယ်ကဲကျွန်တော်အတူတူကဖတ်ကြည့်မယ်ယေရှုကလည်းငါသည်ထမြောက်ခြင်းကြောင့်အသက်ရှင်ခြင်းကြောင့်ဖြစ်ငါကိုယုံကြည်သောသူသည်သေလွန်တော်လဲရှင်လိမ့်မည်ဟာလေလုယာဖခင်နာမဘုန်းကြီးပါစေချက်တော်ညီကိုမောင်တော်များအကြီးကျယ်ဘုရားဖြစ်လို့သူထမြောက်တာဒီကောင်မှာဘုရားပေါင်းများဆိုတာရှိတယ်ဘုရားတွေကကောင်းတာပဲပြောတယ်မိတ်ဆွေစိုးတာပြောတယ်ဘုရားတော့ဘာမှမရှိပါဘူးအမေဘာပြောလဲကောင်းတဲ့အရာလို့ကြိုးစားအားထုတ်ကောင်းတဲ့နေရာရောက်မယ်ဒါပေမဲ့ကိုဖြစ်ကိုကငါတို့မကယ်ဘူးဒါပေမဲ့သခင်ယေရှုကတော့ဘာပြောလဲမင်းတို့ကောင်းတာမလုပ်နိုင်ဘူးငါမင်းတို့တို့ကားတိုင်းမှာကောင်းတာလာလုပ်ပေးမယ်နားလည်အောင်ပြောရင်ကိုစားခံတာပဲအောင်လူတွေကဟာလားတခုခုအနေပြုတော့မယ်ဆိုဟာလားရတရားခြေတယ်ဆိုတော့ကိုစားခံတာလူတယောက်ကမနဲ့မုန်းလင်းသွားတဲ့ကအဲ့သူသွားတဲ့လမ်းမှာဟာလားမွေထွက်ပေါက်နိုင်နေဆိုရင် तू ကဘာလုပ်လိုက်လဲရေတရာခြေတဲ့အနေနဲ့ဟာပပီဘီဒင်စီအရိပါကြီးမေးပြီး तू ကဘာလုပ်လဲအဲ့ဒီမွေပေါက်နေတဲ့နေရာကိုမနက်9နာရီမှာဟာလာနော်ဒုတ်တစ်ချောင်းသွားချထားလိုက်ပြီးရင်ခမရနေ့လယ်မှသွားဟုတ်တယ်မနက်9နာရီကျောက်မွေကလာပေါက်သွားတယ် तू ကနေ့လယ်2နာရီမှသွားတာ तू လွတ်သွားတယ်ဘာလို့ तू စအဲ့ဒုတ်ချောင်းကခံသွားတာလေကိုစားခံသွားတာအဲ့တော့ तू ဘာပဲတေတန်းနေလွတ်သွားတယ်ဒီကနေ့နားလေလွယ်အောင်ပြောရင်သခင်ယေရှုလည်းဒါပဲဒီတော့ကားတိုင်းမှာအပီးရရချီပေးခဲ့တာဘုရားနာမဘုန်းကြီးပါစေ။ဟုတ်တယ်သင်မချမ်းမအောင်မလားသခင်ယေရှုနာမနဲ့ချမ်းပါတယ်။နောက်ခရိယာရရသက်သက်ချီစရာမလိုတော့ဘူး။ဟုတ်တယ်သခင်ယေရှုကချမ်းမာခြင်းစီးပွားရေးလူမှုရေးပညာရေးအကုန်လုံးတော့ကားတိုင်းမှာအပီးလို့ပေးသွားတာ။နောက်ဒီကနေ့သ
ူရဲ့ရှင်ပြန်ထမြောက်ခြင်းကျွန်တော်စိုင်တယ်လို့လက်ခံလိုက်ရင်တင့်တော်လက်တွေ့ခံစားရမှာဖြစ်တယ်။ဘောသခင်ကျွတ်ဘုရားဖြစ်နေလို့ဘုရားသခင်ရဲ့တပါးတော်သားတော်ဖြစ်နေလို့ဘောသခင်ရှုဘာကြောင့်ရှင်ပြန်ထမြောက်ခဲ့လဲဘုရားဖြစ်တော်ကြောင့်။ဘောသခင်ရဲ့သခင်ရှုကိုကယ်တင်ရှင်ဖြစ်ယုံကြည်တော်သူဟာတည်ခြင်းကနေထမြောက်ခြင်းခွင့်ရှိတယ်။ဒါကြောင့်တိယောခန်းကြီးငါအငယ်ငါကဒီလိုပြောပါတယ်။ကဲဖတ်ကြည့်မယ်ယေရှုသည်အဘယ်သူသည်ကျမ်းစာပြောရှင်းတယ်ဗျယေရှုနဲ့ခရစ်တော်တွေဘာခွဲเสียအကြောင်းမရှိဘူးမိတ်ဆွေယေရှုသည်တဲ့ဘုရားသခင်သားဖြစ်တယ်ယေရှုခရစ်တော်ကဘုရားသားမိမျိုးနဲ့ပြင်ဦးလွင်ခွဲဖို့လိုလားမလိုပါဘူးဆရာနုံနုံဟာဆရာနုံနုံနဲ့ယောက်ျားဆိုတဲ့အမျိုးသားနဲ့ခွဲเสียလိုလားတယောက်တည်းပဲဒီကနေ့ကျမ်းစာလည်းပြောတယ်ယေရှုသည်ဘုရားသခင်သားဖြစ်တော်မူသည်ယုံသောသူဟာလောကကိုအောင်တဲ့သူ။တောင်ကျွန်တော်ယေရှုနဲ့ခရစ်တော်ခွဲဆရာမလို့ယေရှုခရစ်တော်ဆိုတာဘုရားသားပဲ။တောင်ဒီနေ့အဲ့ယေရှုခရစ်တော်ဘုရားသားဖြစ်တယ်ဆိုတာအကျွေးမဲ့ယုံသူများလောကကိုအောင်ခြင်းခွင့်ရှိတယ်။ဘုရားနာမဘုန်းကြီးပါစေ။တောင်ဒီနေ့ချက်တော်ညီကိုမောင်မများထိုယေရှုခရစ်တော်ဟာဘုရားဖြစ်လို့သူကယ်တာဖြစ်တယ်။ဘုရားဖြစ်လို့သူထမြောက်ခဲ့တာဖြစ်တယ်။တောင်ကဘာပေါ်မှာဟလာ။တည်ပြီးပြန်ထခဲ့တာဆိုလို့တင်ញိုင်းကူထဲမှာယေရှုခရစ်တော်တပါးပဲရှိတယ်မိတ်ဆွေ။တောင်ဒီကနေ့သူဖခင်ကိုအကျွေးမဲ့ယုံတော်သူတို့တမလွန်စိတ်ချမှုရှိတယ်။ရှိတယ်။နောက်တစ်ခါတော့ဒီကြုံရောင်းတဲ့ကြုံစည်းကိုတခုမှတကယ်ဖြစ်ပြတ်ပါ။ကြုံမလေးပေါ့နော်။သူကရုပ်တရက်ကြုံမလေးဖြစ်သွားရတယ်။သူ့ကိုဟာလာကြုံဖြစ်ရောင်းစားတဲ့အခါမှာဒီမိန်းကလေးကဖြူဖြူလေးချစ်စရာလေးဒါပေမဲ့သူ့ကိုကြုံစည်းကမှရောင်းတော့ဟာလာသူကျွန်ဖြစ်သွားရောင်းစားခံလိုက်ရတော့ကျွန်စိတ်ကမှသူ့ဟာဝိုင်းဝယ်ကြအဲ့ဝယ်တဲ့တတိတွေထဲမှာ African အနွယ်ဝင်တယောက်ပါအဲ့တော့ African အနွယ်ဝင်ဆိုတော့တိတဲ့အတိုင်းပဲเนาะသူစပင်းကလည်းကောက်ကောက်เนาะသူ့ကိုကြည့်ရတာအဆင်မပြေဘူးเนาะအဲ့တော့ဒီကျွန်မလေးကအရန်ကြောက်တယ်ဗျာသူ့အဲ့ African ကြီးသာဝယ်သွားရင်အိမ်ရောက်ရင်ရိုက်မှာပဲဒုက္ခပေးမှာပဲလို့သူထင်တာအဲ့တော့ဒီမိန်းကလေးကိုဟာလာဈေးပြိုင်စနစ်နဲ့ဝယ်တော့အတူချုံးပြောရင်တော့ဒီ African ကြီးကနိုင်တော့တယ်နိုင်တော့တယ်အော်အာဖရိကန်ကြီးအတိတဲ့အတိုင်းပဲဟာလာအာဖရိကန်ဒီရဲ့အသားအရောင်ပြီးတော့ဇပင်းခန္ဓာကိုယ်နေထားနှက်ခမ်းသူကြည့်ပြီးကောင်မလေးကအရန်ကြောက်တယ်အိမ်ရောက်ငေါ့ဒုက္ခပြီးရင်ပြဿနာပဲအော်ကောင်မလေးကဒီအာဖရိကန်နောက်ကိုမလိုက်ချင်အဲ့တော့ဒီဂျုံမလေးကလမ်းကြည့်တော့ဒီသထေးကြီးကတိတယ်ဗျသူတိသူတိတော့ဘာလုပ်သလဲဆိုတော့ဂျုံပိုင်ရှင်ဟာလာရောင်းတဲ့ဂျုံပိုင်ရှင်သူကအเจ้าညာတခုလှုပ်ပြီးသူထွက်သွားတယ်။အဲ့ချိန်မှာပဲဂျွန်နီအားလုံးကလာခေါ်သွားတယ်။ဒီမိန်းကလေးကိုကြောက်သူကလာမခေါ်ဘူး။မခေါ်တော့ဂျွန်ပိုင်ရှင်သွားမေးတယ်။"ကျွန်မဝယ်တဲ့ကုနာအာဖရိကန်ကြီးရော။""အော်မင်းကမင်းကသူကစာတစောင်ပေးသွားတယ်"။အဲ့ချိန်မှာပဲအဲ့စာကိုဒီမိန်းကလေးကဖတ်လိုက်တော့အံ့ဩစရာပါ။ဒီကနေ့ကစာမင်းလွတ်လပ်သွားပြီ။ဒီကောမင်းကဝယ်ပြီးလွတ်ပေးလိုက်တာတဲ့။ဒါပေမဲ့မင်းကငေါ့ကြည့်တဲ့မျက်လုံးတွေဟာငေါ့ရိုက်မလားဒုက္ခပေးမလားအိမ်ရောက်ရင်နှိပ်စက်မလားမျက်လုံးတွေနဲ့ကြည့်နေတာတဲ့။"ဒါပေမဲ့ငါမင်းကိုဘာဖြစ်လဲ။လွတ်လပ်ခွင့်ပြီးလိုက်။မင်းသွားခြင်းတဲ့နေရာသွားတော့။ဟာအဲ့ချိန်ကျမှဒီကောင်မလေးကလေအဲ့ကျွန်ပိုင်ရှင်ပြောတယ်။အေးဒီအာဖရိကန်ကြီးကိုပဲပြန်ခေါ်ပေးသူ့နောက်လိုက်ခြင်းတယ်။အခုတမျိုးတော်ကြတမျိုးဆိုတာအဲ့ဒါ။တလောက်သဘောကောင်းတဲ့သူကျမကိုအိမ်ရောက်ရိုက်မှာမဟုတ်ဘူးအကောင်းဆုံးချွေးမွေးမှာ။နောက်ဆုံးတကယ်ပါပဲဒီအာဖရိကန်ကြီးကသူ့ကိုခေါ်သွားတယ်။သူတို့သားသမီးမရှိလို့ဒီမိန်းကလေးကိုအမွေပါပေးလိုက်။ဒါဒီမင်းကြီးကဒီအာဖရိကန်ကြီးကိုကြည့်ပြီးသွားဟာလားအယူဆတွေမားနေပြင်ပတံအောင်ကြည့်ပြီးသူဆုံးဖြတ်လိုက်တာဒီကနေ့သခင်ရှုကိုလည်းကားတိုင်းမှာဟာလားအဝတ်စလင်းနဲ့နှီးပါအသေးခါတာကြည့်ပြီးလူတွေကအလွဲဆုံးဖြတ်လိုက်တာဒါကြောင့်သခင်ရှုကကျွန်တော်တို့တမလွန်ကောင်းစားဖို့အတွက်အဝတ်စလင်းနှီးပါကျွန်တော်တို့အတွက်အသက်ပေးသွားတာဖြစ်တယ်အဲ့တော့ဂါဂနာနာတည်တဲ့သူကသခင်ရှုကိုကယ်တင်ရှင်ဖြစ်ယုံတယ်အာမင်တောင်ကအာဖရိကန်အမြင်ကကြည့်ပြီးသူဆုံးပြလိုက်တာဒါပေမဲ့အတွင်းသဘောတည်တော့အိမ်လိုက်ခြင်းစိတ်ဖြစ်သွားတယ်ဒီကနေ့သင်တဲ့ကျွန်တော်လေသခင်ရှုဖခင်သားဆိုတာအကျွေးမဲ့ယုံရင်သူဖခင်ကတာဝန်ယူမှာဖြစ်တယ်ဘာကြောင့်သခင်ရှုထမြောက်တာလဲနံပါတ်1မာရိလို့ငိုကြွေးသောသူတွေအတွက်နံပါတ်2ပေတရုလို့နောက်ကျောင်းလဲတဲ့သူတွေအတွက်နံပါတ်3တောမလို့မယုံတဲ့သူတွေအတွက်နံပါတ်4ဖခင်ဖြစ်သောကြောင့်ဖြစ်တယ်ဒီကနေ့ဖခင်ဖြစ်တဲ့ထိုရှင်ကိုအကျွေးမဲ့ယုံလေအသက်ရှင်ကြပါစို့ကျမ်းစာတို့ရောက်ချင်းစီတိုင်းဖျားကောင်းချီးပေးပါစေအာမင်
ရှင်မြတ်ထမြောက်ရာတနင်္ဂနွေနေ့မှာသခင်ယေရှုဘာကြောက်အဲရှင်မြတ်ထမြောက်ခလဲဆိုတဲ့အကြောင်းအရတော့ချက်ကြီးလေးချက်နဲ့ပေါ်ပြပေးတော်ရတဲ့ဆရာတော်ကိုသာရှင်ထုပေးကောင်းကြီးပေးပါစေအားလုံးလည်းအဲဥဒရာရမယ်လို့ယုံကြည်ပါတယ်အားလုံးလည်းဟိုဝိညာဉ်တော်ကလည်းနေပြီးတော့တကယ်ပဲကိုတော်ကိုတကယ်ပဲတန်လည်းပြီးတော့စက္ကန့်ယုံကြည်နေနိုင်မယ်လို့လည်းအဲညွန်နေမိပါတယ်ဆရာတော်ကနေမိကုန်းလေးတွေအပြန်လာလေးနဲ့ရေကြောင်းက27မှာဘလို့ပဲွားလက်မိတာမိသွားတယ်ဘယ်နှစ်ယောက်ပါလဲပေါ့တော့အဲ့ဒီမှာဆရာတော်အဲ့မှာအားလာပြီးတော့မိတာမိကုန်းတစ်ခုကြည့်ပါတယ်အဲ့ဒါပါလဲဆိုတော့ဇေဗေဒဲရဲ့ဇာနေရောက်ဆိုပြီးပေါ့ရေးထားတယ်အဲ့ဇာနေရောက်နာမည်ကိုလားသိကြပါလားကဲကျွန်တော်ပဲပြလိုက်ပါမယ်ဇေဗေဒဲဇာနေရောက်ကယာကုပ်နဲ့ယောဟန်ဖြစ်ပါတယ်အဲ့တော့ရွန်ကျစ်လိုက်ဒီငါးပြန်ဖတ်တဲ့ထဲမှာအဲစီမုန်လို့ခေါ်တဲ့ပေတရုရဲ့ယာကုပ်ရဲ့ယောဟန်ရဲ့သုံးစလုံးပါဝင်နေတယ်ဆိုတော့တွေ့ရတယ်။သူတို့ကသုံးနှစ်ခွဲလောက်သင်ယေရှုရဲ့နောက်တော်လိုက်ခဲ့ပြီမဲ့เนาะသခင်ယေရှုကားတိုင်းပေါ်တက်ပြီးတဲ့ကောင်ဘက်မှာသိပ်ပြက်ပြီးတော့ဘုရားတံဃာအလုပ်ကိုတန်လှည့်သွားတယ်။နောက်သူတို့ကအဲသူရဲ့ဓမ္မတော်ဆက်နှစ်ပါးတည်းကနေအနိကဆုံအဲလူမျိုးစားသွားလို့မရတဲ့ခင်မှာအနိကဆုံလဲဝဲလျာလက်ရရဆရာအဲသခင်ယေရှုရဲ့အနိကဆုံးတပည့်လေးဖြစ်တယ်။တကယ်အရေးကြီးတဲ့နေရာဆိုရင်ပေတရုယာကုပ်ယောဟန်သုံးလုံးခေါ်သွားတယ်။သုံးဦးပဲခေါ်သွားတယ်။အဲသုံးလုံးကအခုဟိုဟာအဲငါဖတ်တဲ့နေရာကိုပြန်ရောက်နေဆိုတာလေအဲအဲ့ဒါလေတွေးရတယ်ဆိုတော့တွေးရ။အဲ့တော့ကျွန်တော်တို့အနိကဆုံးအဲလိုက်ပြီးမဲ့သူတို့တည်းလည်းဖောက်သတိမထားမိရင်ဖောက်ပြန်မိတတ်တယ်ဆိုတာကိုကျွန်တော်သတိချက်မိဖို့အတွက်ကျွန်တော်နင်းငယ်ဆက်လုံးဝင်ကားပါတယ်။ဆရာတော်လည်းဖျားရှင်ထူပဲကောင်းကြီးပြပါစေ။ကိုချိန်မှာအင်ဂျင်နီယာဇာများနဲ့အင်ဂျင်နီယာဇာများကဏ္ဍမှာလည်းဆရာတော်ကနေပြီးတော့ဆက်လက်ပြီးပြင်ညာပေးသွားမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်တို့အသင်းတော်ရဲ့ကြော်ညာဇာများမကြော်ညာခင်ဒီကနေ့မှအဲကျွန်တော်တို့အသင်းတော်ပထမဆုံးလာတက်တော်သူများရှေ့မိမိရှိတဲ့နေရာမှာမတည့်ရပေးပါလို့ဒီကနေ့ပထမဆုံးလာတော်သူဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်မတည့်ရပေးပါဟုတ်ကဲ့ကျွန်တော်တို့လက်ဖိတ်ပိုင်းမတိုက်ခိုင်းပါဘူးနော်လက်ဆောင်ပေးခြင်းလို့ပါနော်စာအုပ်ကလေးလက်ဆောင်ပေးပါမယ်ဟုတ်ကဲ့လူငယ်များလက်ဆောင်လိုက်ပေးပေးပါယေရှုတင်ပါတယ်ကျွန်တော်အားလုံးကိုနှွေးထွေးစွာကျေးဇူးပါတယ်အဲချစ်တော်ညီကိုမောင်မများကျွန်တော်အသင်းတော်နဲ့အမြဲမိသားရဖွဲ့နိုင်ပါတယ်အဲ toothpick ကျွန်တော်အသင်းတော်ရဲ့ဒီအစီအစဉ်လေးကတော့စနေတင်းကနေစနေအာယုံဖွင့်ပါပြီ Sunday ဝတ်ပြုကိုယ်ခွင့်ခြင်းအပတ်စဉ်ရှိပါပြီအစီအစဉ်တိုင်းမှာလာရောက်ပါဝင်နိုင်ပါတယ်ကျွန်တော်လက်ခုပ် TV ကျေးဇူးကြပါစို့ဟုတ်ကဲ့ဟုတ်ကဲ့ယေရှုတင်ပါတယ်လို့ယေရှုတင်ပါတယ်ဟုတ်ကဲ့ပြန်ထိုင်နိုင်ပါပြီဘုရားသခင်ကောင်းချီးပေးပါစေယေရှုတင်ပါတယ်ကျွန်တော်တင်းတော်ရဲ့ကြော်ညာဆရာများအနေနဲ့ကတော့လူငယ်ဒီပက္ကမကောက်ခံရရှိငွေကျွန်တော်ဆယ်ဖို့ဖို့နဲ့တကွာကိုးဖို့လူငယ်စုစုပေါင်း54,500 ချက်ထိတိဖြစ်ပါတယ်ထဲဝင်ကြတဲ့ဓမ္မပရိသတ်အားလုံးကိုဖျားခေတာ၍ကောင်းချီးပေးပါစေကျွန်တော် Monday Thursday ကောက်ခံရရှိငွေ 9,200 Good Friday ကောက်ခံရရှိငွေ 8,300 ချက် Easter ဒီနေ့ Easter Morning Sunrise Service မှာကောက်ခံရရှိငွေ 10,900 ချက် 3,900 ချက်ဖြစ်ပါတယ်ထဲဝင်ကြတဲ့ဓမ္မပရိသတ်အားလုံးပေါ်သွားတော့လောက်အွန်လိုင်းမှာပါဝင်တဲ့ဓမ္မပရိသတ်သီးသီးပေါ်သွားတော့လောက်မကုန်မခန့်နိုင်တဲ့ကောင်းချီးမင်္ဂလာတက်ရောက်ပါစေကျွန်တော်တပတ်တာရရှိတဲ့ကောင်းချီးများအသင်းတော်ရဲ့အမှုတော်မြတ်တွေဆေဖို့တဖို့အသင်းတော်ရဲ့သာသနာအမှုတော်မြတ်ကျွန်တော်လှဲကူးမှဆတ်ဖစ်ကဏ္ဍသီးသီးမှာကျွန်တော်ကိုအပြည့်ပါဝင်ကြရတဲ့သူတွေအားလုံးကိုလည်းကျွန်တော်ထူပဲကျေးဇူးတင်ပါတယ်ကျွန်တော်လှဲကူးမှလည်းအဲကြံပြီးတဲ့နောက်ပိုင်းမချခင်မှာကျွန်တော်ဘိုးဘွားရိတ်သာဆတ်ဆောက်ဖို့ပြင်ဆင်နေပါတယ်ဒါကိုလေတရိယဆူတောင်းပြီးပါဝင်နိုင်ကြောင်းဖော်ပြသလိုအထူးဖြင့်အသင်းတော်ရဲ့သာသနာအမှုတော်မြတ်တော်ဆက်ဆက်ရရပါဝင်အပ်ရှိတဲ့သူတွေအားလုံးအသင်းတော်ကအထူးပဲကျေးဇူးတင်ကြောင်းထပ်မံဖော်ပြလိုပါတယ်။ကျွန်တော်ဒီကနေ့ပါအဖြစ်ပါဝင်တာတော့ဥရောပဒေါ်နိုင်မိသားစုမှဖြစ်ပါတယ်။မိသားစုဇနီးမောင်နှံနှစ်ယောက်နဲ့မိသားစုရဲ့ကားလုပ်ငန်းတွေပေါ်ပြခဲ့တာ၍ကောင်းချီးပေးပါစေ။ကျွန်တော် Easter Egg ကိုတော့ Not Silver Bright မှပါဝင်တာဖြစ်ပါတယ်။ကျွန်တော်ပြီးတဲ့အခါကြက်ဥတွေထပ်ဖွက်ထားပါတယ်။ထပ်ထားပါတယ်ဟိုကျွန်တော်အပေါ်အောက်ဆို1,000လောက်ရှိမယ်တဲ့เนาะအလုံးအမျက်လုံးပြူးသွားတယ်เนาะเนาะကျွန်တော်ဖွက်ထားတယ်ဖွက်ထားတယ်เนาะဖွက်ထားတယ်ဆိုဆေးအောင်မကြည့်တော့ဘူးပန်းနေပဲလိုက်ကြည့်တယ်เนาะအချို့ကမနက်ကရှာတက်တဲ့သူဒီပေါ်မှာတွေ့သွားတယ်ဗျအခုတော့ဆေးကလန်းတွေ့နေတယ်เนาะလန်းတွေ့နေတယ်เนาะအဲ့တော့ဒီပလင်ပေါ်မှာဖွက်ထားတယ်အောက်မှာထပ်ဖွက်ထားတယ်အပေါ်ထပ်မှာရှိတယ်အောက်ထပ်မှာရှိတယ်ဟိုဘက်မှာရှိတယ်လုံးဝမရရင်တော့ဆိုင်မှာဝယ်သွားနိုင်တယ်เนาะเนาะအဲ့တော့နော်တယောက်ကတော့ပြောပါတယ်ဆရာရဲ့တဲ့ကျေးဇူးတော်ပဲဘုရားရှိခိုးလောက်လာမသိဘူးတဲ့နှုတ်တော်မဆက်ရသေးဘူးဟာလာတလုံးကရသွားပြီ
ကျေးဇူးတော်ပဲเนาะအဲ့တော့ဘာပြောပြပြီးရှာနိုင်တယ်เนาะမတွေးမချင်းညနေတိရှာလို့ရတယ်เนาะညနေတိရှာလို့မတွေးလဲကျွန်တော်ညစာထက်ကြွေးပါမယ်เนาะအဲ့တော့ကျွန်တော်အရှိနှစ်ချင်းကန်တို့ဘာလို့မှလဲအမှရှိပါတယ်เนาะလိုက်ရှာပါဟိုနှစ်ချင်းကန်နဲ့ထည့်ထားတဲ့ကြက်ဥဆိုလဲဒိုင်မန်ထိုးပြီးတော့တော့ဆွဲမနိုင်ပါနဲ့เนาะဟိုနိစရအကူကြီးတောင်းပြီးတော့လှုပ်ဆောင်လို့ရပါတယ်အဲ့တော့ပြောချင်တာဒီရွယ်ချက်ကတော့အလားတကီရှုထမြောက်တဲ့နေ့မှာမာဂရာလာမာရီတို့ကတကီရှုကိုလာပြီးတော့ရှာခဲ့တယ်တကီရှုကိုတွေ့တဲ့အခါသူတို့ဝမ်းမြောက်သွားတယ်အဲ့ဒီကူလေကျွန်တော်ကြက်ဦးရှာကြတယ်တွေ့တဲ့ခါပါလို့မလဲအိမ်ပြန်ချက်စားမှဖြစ်တယ်နော်အဲ့တော့အားလုံးဟိုတချို့လဲအလုပ်တွေများလို့မရှာနိုင်တဲ့သူတွေအတွက်တော့ကျွန်တော်အားလုံးကိုတယောက်တစ်လုံးစီနော်ပြီးမှဖြစ်ပါတယ်ဒါတော့ no silver break မိသားစုကပါဝင်ပါတယ်ပါဝင်တဲ့မိသားစုဖျားကောင်းကြီးပေးပါစီမနက်ကလည်းဖွက်ထားတယ်တစ်ဖွက်ပြီးသွားပြီအခုဒုတိယဖွက်တယ်တော့လဲအခုဒီမှာဖျားရှိခိုးရေးနဲ့ဖွက်တဲ့ဖွက်တွေကလိုက်ဖွက်နေတာဖြစ်တယ်စင်နာနဲ့တခါလေတန်ပြီးရှာနိုင်တယ်အခုတန်းဆင်းသွားဖို့မဟုတ်ပါဘူးအားလုံးဖျားကောင်းကြီးပေးပါစေကျွန်တော်ဓမ္မပညာ Sunday School နဲ့9နာရီတိုင်းအပတ်စဉ်ဖွင့်လေလျက်ရှိပါတယ်မိမိတို့ရဲ့သားသမီးတွေကိုပို့ဆောင်ပေးနိုင်ကြောင်းဖော်ပြလိုတယ်လာမယ့်ပတ်စနေနေ့အာယုံဦးကျွန်တော်တပတ်ရက်နာပါမယ်အဲဘာကြောင့်ရက်နာလဲဆိုတော့တကြံတွင်ကာလမဟုတ်လို့ပါဒါပေမဲ့လာမယ့် Sunday ဝိပု9ခွဲချင်းကတော့ဒီလိုပဲရှိပါမယ်9နာရီခွဲတကြံတွင်ဖြစ်ပါတယ်အဲတကြံ4ရက်တာမှာ Sunday ကတော့ဒီ service ပုံစံမျိုးအကျိုးတော်မှာဖြစ်တယ်ဓမ္မဒေသနာကိုချက်ပဲဝေငှပြီးမှဖြစ်ပါတယ် live လေးတလူပဲလွှင့်ပေးမှဖြစ်ကြောင်းဖော်ပြလိုပါတယ်ကျွန်တော်ဒီသကြံ73 74 55 66ကျွန်တော်ဒီတောက်ကြစနေတနင်္ဂနွေ၄ရက်တာပေါ့နော်ကျွန်တော်တမန်ကျမ်းစာသင်တန်းရှိပါတယ်အဲနနက်၈နာရီခွဲမှညနေ၃နာရီခွဲထိဖြစ်ပါတယ်ဝင်ကြီးအခမဲ့နေ့လေစာပြင်ဆင်ထားပါတယ်အဲ့တော့သင်ကြားမှာတော့ကျွန်တော်ဆက်ဆော့ပက်ထရစ်ပြီးတော့ဆက်ဂျွန်ပြီးတဲ့ခါဆက်မိုက်ကယ်ဒေါက်တာသစ်သစ်မြတ်ဆန်တို့ဖြစ်ပါတယ်အလုံးကောင်းတဲ့နှုတ်ကပတ်တော်တွေနားထောင်ရမှာဖြစ်ပါတယ်အဲ့တော့ဟိုမနက်ပိုင်းကတော့ဒီ73ကနေ16တိတောက်လျှောက်မနက်9နာရီကနေ10နာရီတွဲမှာတော့ကျွန်တော်တောက်လျှောက်တင်သွားမှာဖြစ်ပါတယ်ညနေပိုင်းနေကတော့ဆရာသမားတွေတယောက်တည့်ရက်စီဖြစ်ပါတယ်ကျွန်တော်ညာစာရွက်တွေလည်းအောက်မှာကတ်ထားပါတယ်ပြီးရင်ကြည့်သွားနိုင်ပါတယ်အဲကျွန်တော် Monday လောက်ကြရင်လည်းကျွန်တော် Facebook မှာတင်ပေးဖို့ရှိပါတယ်အဲ့တော့ဟိုအထူးပေါ်နည်းနည်းလေးကျွန်ညာအမီးပေးချင်တာကျန်းစာမှာဂျန်ဝိတ်ကဂေါလိယက်နိုင်တာသိတယ်ဘာသရှိဘာနဲ့ကြာသွားတာတွေသိတယ်ဒါပေမဲ့ဒါဝိတ်ငါးပွင့်ဆိုင်ဇလံတစ်ခုအကြီးရှိတယ်တန်းစောက်ဒါဝိတ်နဲ့လူ၄ယောက်နဲ့သူ့အပါဝင်၅ယောက်ပေါ့အကြီးကြီးရင်ဆိုင်ရဒီပြဿနာကြီးအဲ့ဒါဘာလဲ73ကနေ16တွင်းကျော်ပြောမှာဖြစ်တယ်တောက်လျှောက်ပြောမှာအဲ့ဒါအဲ့ဒါနားထောင်ကြည့်ငါးပွင့်ဆိုင်အဲ့ဒါမှာတွေ့ရမယ်အကြီးပဲအဲ့ကိစ္စဒါကြီးကတကယ်ရုပ်ရှင်ရိုက်ရင်တော့ရုပ်ရှင်ကာတကာရိုက်လို့ရတဲ့ဇလံရှိတယ်အဲ့မှာအော်ရုပ်ရှင်ကဖတ်ရင်လေကြာတော့ကိုယ့်အကူပဲသွားကြည့်ကြတာတကယ်လို့ဂျန်ဆာမှာအများကြီးရှိပါတယ်အများကြီးရှိပါတယ်တချို့ကိုရီးယားကားကောင်းတွေကဒီဂျန်ဆာကိုဖတ်ပြီးသူတို့ရိုက်ထားတယ်လို့ခမန်းလို့ရပါတယ်နောက်တချို့ကိုရီးယားဒါရိုက်တာတွေကဂျန်ဆာသိပ်ဖတ်တယ်ဆိုချာတွေ့ရအလုံးနာမည်ကြီးတဲ့ရုပ်ရှင်ကားတကားဆိုဒီဂျန်ဆာကိုသူမိရိုက်ထားတာအယမ်းသိတာကျွန်တော်ဓမ္မဆရာကြီးကြိတ်လိုက်တာနဲ့တန်းသိတယ်သဘောပေါက်ဒါကြောင့်ဂျန်ဆာဖတ်ရင်ဒီဂျန်ဆာရဲ့မှာကတော့ကဘာချောအောင်ပါလာနေတာတော့သူအောင်ဒါဝိတ်ရဲ့ငါးပွင့်ဆိုင်ဇလံကြားခြင်းရင်အကြံမှာပြန်လဲတွေ့ဆုံမှာဖြစ်ပါတယ်အဲ့ဒါလာတဲ့သူတွေအတွက်ပဲအဲ့အခွင့်အရေးရမှာဖြစ်ပါတယ်ဒါကြောင့်ဒါလေးချွတ်တင်ပြီးအမီးပေးခြင်းဖြစ်ပါတယ်အဲ့တော့လောလောဆယ်တော့ကြက်ဥနဲ့ပဲအကာယူသွားဖို့ဖြစ်ပါတယ်လို့နော်အမီးတို့အကာတို့အဲ့တော့ကျွန်တော်ဒီလေးရတာအဲ့တော့ကျွန်တော်အခမဲ့ဝင်ကြီးအခမဲ့တို့ပေမဲ့ကြံသင်တန်းတော့ဟာကျွန်တော်ပါဝင်ခြင်းနဲ့သူများရှင်လာရောက်ပါဝင်နိုင်တယ်ကျွန်တော်နှိတ်လေးစားချွေးဖို့ရှိတယ်မီးပြတ်တယ်ဆိုရင်ဟာလာကျွန်တော်မီးစက်ပေါင်းပြီးတော့စီတွေเนาะဒါတွေပြင်ဆင်ရတယ်ရေတန့်တ िश ူဆပ်ဖင်ပေါ့เนาะခန္ဓာတွေအများကြီးပါเนาะခန္ဓာတွေအများကြီးကျွန်တော်ပြင်ဆင်ရပါတယ်ဒါတွေအတွက် 2 by 3 ရဆွတ်တောင်းပါဝင်နိုင်ကြောင်းဖော်ပြပေးလို့ပါတယ်လို့နောက်တစ်ခုကတော့ကျွန်တော်သင်တန်းလာတက်တဲ့သူကစမ်းစာအုပ်မှတ်စုစာအုပ်ဘောလ်ပံပါပါမယ်လို့เนาะဟိုသင်တန်းလာတက်တာဘာမှမပါလာပဲနဲ့เนาะနှစ်ခန်းညီဘူးပဲပါလာတယ်ဆိုလဲအေးပေါ့ဆိုးပေါ့เนาะဆိုပါလို့တို့ပေမဲ့လဲဒါလေးပါလာရင်တော့ပူထီရောက်ပါတယ်လို့နှစ်ခန်းညီလဲယူလာပါဒါပေမဲ့ကျန်းစာနဲ့မတ်စုဘောလ်ပန်ရေးကြည့်ပါရယ်။နောက်အဲဒါဝိတ်ငါးပွင့်ဆိုင်ဆိုသီးချာမှအမယ်အဖြစ်ပြက်ပဲ။အများကြီးကြားရမယ်။မနက်9နာရီနေ့လဲ7နာရီထိနေ့တိုင်းဆိုတော့အဲ့ဒါပြောမှာ။နော်ဒါကြောင့်မနက်6ခွဲဆိုဖရစ်ဆောင်မိုးရှစ်စပြီဖြစ်တယ်။9နာရီဆိုတာနဲ့စတဲ့မှာဖြစ်ပါရယ်။ဒါလေးကိုချွတ်တင်ပြီးတော့ဟောပြခြင်းပါရယ်။အသေးစိတ်သိလို့သောသူများဒီ Facebook မှာဒီကြော်ညာကြည့်နိုင်တယ်။အောက်ထပ်မှာကြော်ညာကိုကြည့်နိုင်ပါရယ်။အသေးစိတ်သိလို့သောသူများအသင်းတော်ကိုဆက်သွယ်ပြီးမေးမြန်းနိုင်ပါရယ်။နောက်တစ်ခုကတော့တနမှာဆင်းပီးသွင်းမှုအတွက်နတ်ပူရွှေမဆူစံမယင်ရင်တို့ဒီအောက်ထပ်မှာပြီးတဲ့အခါဆင်းပီးသွင်းသွားနိုင်ပါလေအဲ့တော့တက်မဲ့သူများမိမိနဲ့သက်ဆိုင်တဲ့ဆင်းပီးသွင်းသွားနိုင်တယ်တချို့လေဒီနေ့မမီတဲ့သူကတော့အပီးပီးသွင်းသွားပါမမီဘူးဆိုရင်တော့အဲ့လာတဲ့နေ့မှာပြန်လေပြီးပြီးနိုင်ပါတယ်လို့เนาะအဲ့တော့
တန်ဖို့အစီအစဉ်ရှိတော့တခါလေးပြီးသွားပါဘာကြောင့်ကျွန်တော်နေ့လည်စာပြင်ဆင်ရမှာဖြစ်တဲ့တကြောင်လူဦးရေစည်ရင်သိဖို့ဖြစ်ပါတယ်ယေရှုအများကြီးတင်ပါတယ်ကျွန်တော်နောက်ဆုံးဓမ္မချင်းကိုကျွန်တော်တဘာပတိမတဆင်ပေါ့နော်ကျွန်တော်နောက်ဆုံးဓမ္မချင်းကိုကျွန်တော်136သင်ချိုင်းတွင်းမှာထမြောက်ပြီဒီသချင်းကိုကျွန်တော်အတူတကွမတည့်ရလျက်အာရပါရကျူးဝေးပြီးတဲ့အခါမှာနောက်ဆုံးဆုတောင်းကောင်းကြီးခံယူလျက်ဒီကနေ့ရှင်ပြန်ထမြောက်ရာနေ့တနင်္ဂနွေနေ့ဝိပုကိုကိုယ်ချင်းကိုအဆုံးသတ်ကြပါစို့လူ sorry လူငယ်များကြောက်ဥလာဝေပေးပါမယ်သေးချိုင်တွေမလျောင်းပြီးယေရှုကတည်းရှေးဘုရားမြောက်ရာနေ့ရောက်ချီယေရှုတခင်သေးချိုင်တွေမထမြောက်ပြီးညာသူများပေါ်Nanaya tema amilya ta chwala Tanshin lu Sozan tanshin ta wara ta miao bi Hallelujah ta miao bi Le jai chi ni sawi Yeshu ke te shin A long to say kapi Yeshu ta ke Den jang de ma ta mya pi Yan du mya po po chi a mi mi Nana ya te ma a mi mya ta chwa la Dan shin du ni so zan da shin ta wa ra Hallelujah, ta miao pi. Te me ma a nai mi. Yeshu ke te shen. Te chen da go pya si. Yeshu ta ke. Te jai dui ma ta miao pi.야도냐보보치아미미나나야테마아미려타좌라단신두니소산다신타와라타며비타며비할렐루야타며비아파피아고로타며케루저너루ဝမ်းမြောက်စွာဝေငှခွင့်ရပါ၏ကိုရောနာမဘုန်းကြီးပါစေတင်းကြိုင်တွင်မှထမြောက်တဲ့ဖရာသည်လူသားအလုံးကိုချစ်ကြောင်းထိုဖရာကိုယုံတဲ့သူသည်တမလွန်မှာကောင်းကင်ရောက်ဖို့ကိုရောဟာကောင်းကင်ပရင်ပေါက်ဖွင့်ထားကြောင်းကိုတမန်ကျမ်းစာအဖြစ်သိရလို့ယေရှုတင်ပါတယ်ကျွန်ုပ်ချွေးမဲ့ယုံသောသူတွေအတွက်တတိကောင်းကင်မှာပြန်ဆုံမယ်ဆိုတာမှတ်ကြုံရဲ့ကိုရောအဖြစ်လောကမှာအသက်ရှင်တဲ့အခါဝမ်းမြောက်ခြင်းခံစားရစေပါဒီကနေ့မတည့်ရခေါင်းကုန်းကလေးအသိတော်၌လာရောက်ဝတ်ပြုကိုးကွယ်ကြတဲ့ဓမ္မပရိသတ်အားလုံးယေရှုနာမနဲ့ကောင်းချီးပေးတယ်။အွန်လိုင်းကနေကြည့်ကြတဲ့ 1.1K ကျော်သောချစ်တော်ပရိသတ်အားလုံးကိုကောင်းချီးပေးပါရစေ။သူတို့ရဲ့သက်တာတည်တည်ပေါ်မှာလူမှုရေးစီးပွားရေးကျမ်းမာရေးပညာရေးဝိညာဉ်ရေးစစရရတိုးပွားအောင်မြင်စေပါ။ဒီကနေ့လာတဲ့အခါနေရာမတူသလိုပြဿနာလည်းမတူပါဘူး။အသားရေလည်းမတူဘူး၊ရုပ်ရေလည်းမတူဘူး။အလုတ်ကင်လည်းမတူပေမဲ့တူတာကတော့ယုံကြည်ခြင်းတူလို့တသားတည်းကိုးကွယ်နိုင်တာပါတူညီတဲ့ယုံကြည်ခြင်းနဲ့တောင်းတဲ့စုအလုံးသင်တို့ပေါ်ပြည့်ပြီလို့ဝန်ခံကောင်းချီးပေးပါလေဒီနေ့ကျွန်တော်တယောက်ချင်းစီမတောင်းပေမဲ့သဘင်ကိုယ်တော်သိတယ်ဖရာသည်အလာနဲ့ပြန်မတူတဲ့ထမြောက်ခြင်းသက်သေကောင်းချီးခံစားရစေပါကြည့်ရှုနေတဲ့ဓမ္မပရိသတ်ထဲမှာယောဂါတွေရှိရင်ယေရှုနာမနဲ့လွတ်မြောက်စေပါတချို့လေအိယာပေါ်ဆေးရုံပေါ်မှာဆေးကန်းပေါ်မှာအိမ်မှာဝိနာခံစားနေတဲ့သူတွေယေရှုနာမနဲ့ကြမ်းမာစေပါကောရသရှိုင်းဝေယံရဲ့ဇနီးသည်သမီးသီရိဆေးရုံကခြေစော်ကြောင့်ဆင်းပြီးတော့ကြမ်းမာစေသလိုသာ၍ကြမ်းမာစေပါဘရော့တူသပစ်ကိုဟမ်ဆန်ခါနာခြင်းဝိနာပျောက်ရက်သာ၍ကြမ်းမာခြင်းနဲ့ပတ်ရပါကျွန်တော်မဖော်ပြပေမဲ့ကြမ်းမာခြင်းလိုတဲ့သူအားလုံးယေရှုနာမနဲ့ကြမ်းမာစေပါအထူးသဖြင့်ဖဖျားကိုယ်ရဲ့လက်တော်အားလုံးကိုစောင့်ထိန်သလို
ဒီကနေ့မွေးနေ့ကြောက်တဲ့မွေးနေ့ရှင်အားလုံးကြွယ်ဝပြည့်စုံတဲ့ကောင်းချီးခံစားရစေပါအထူးသဖြင့်မင်္ဂလာနှစ်ပတ်လည်ကြောက်တဲ့သူသားအိမ်သားတိုင်းမှာဇနီးမောင်နှံသားစဉ်မျိုးဆက်ကုသလတရားနဲ့ညီတဲ့ကောင်းချီးခံစားရစေပါဘုံတော်ဝန်စားတဲ့သူတွေရဲ့ကြံရှိတဲ့မိသားစုတွေနှစ်သိမ့်မှုခွန်အားပေးတော်မူပါကျွန်ရဲ့မိခင်ကြီးသက်ကရဲဆရာမကြီးဒေါက်တာဒေါ်လာယင်ဘုံတော်ဝန်စားတာ၁၇နှစ်ပြည့်ပါပြီဆရာမကြီးရဲ့ယုံကြည်ခြင်းကိုမိအောင်လိုက်လျက်ကျေးဇူးတော်အားဖြင့်သာသနာခြေလမ်းကိုကိုတော်သည်တာဝန်ယူသလိုအသင်းသူသင်္သားများနဲ့တကွအားလုံးကိုတာဝန်ယူကောင်းချီးပေးတော်မူပါအဖဖခင်သူဖြင့်ဒီကနေ့ရောက်ရှိတဲ့ဓမ္မပရိသတ်ထဲမှာဒီကနေ့ချီးမွမ်းကြတဲ့တိသံရှင်များကောင်းချီးပေးပါ၏စောထနိုင်ဆိုးရှိုင်းဝီယာမဆာရောကွာယာအသင်းတော်ကွာယာဖွဲ့မဆာမနက်ကချီးမွမ်းတဲ့သာသမီများတိခတ်တဲ့ preciousstone အဖွဲ့မှစကရောတူသဖြင့်ဒီကနေ့ပမ်ပါဝင်တဲ့ဦးရောဘတ်မိသားစုကျောက်ဝါဖြင့်ပါဝင်သောဆေဘဘရိုက်နဲ့မိသားစုမှစကျွန်တော်မဖို့ပြပေမဲ့ပါဝင်သူတီးတီးပေါ်တိတ်လျက်ရှံလျက်ကောင်းချီးပေးပါအန်ကယ်ဦးအောင်ဆိုအန်တီမီမီညီကိုမောင်မများရဲ့အသက်တာမိသားစုတွေပေါ်တိတ်လျက်ရှံလျက်ကောင်းချီးပေးပါဖခင်ရဲ့ကရုဏာလက်တော်သည်သင်တို့ကိုစောင့်ထိန်လျက်အလာနှင့်ပြန်မတူသောကောင်းချီးအားလုံးပေါ်တက်ရောက်စေပါတကြံမှလည်းသင်မဲ့ဆက်ဆက်မအားလုံးယေရှုနာမ၌ကောင်းချီးပေးတယ်တဖို့တော့ပြင်ဆင်ထားသောသူများတက်ခွင့်ရဖို့အခွင့်အလမ်းကိုတော့ပေါ်ပေါက်စေပါ။တကြံတမချန်းစာတင်တန်းတော့စီတာနောက်ရှက်မဲ့ရာအလုံးယေရှုနာမနဲ့ဖယ်ရှားပါလေ။အောင်မြင်စွာပြင်နောက်ဘက်တော်တင်ကြားလျက်လောသောရာများဖျားပြင်ဆင်လျက်တကယ်ဘုံထင်ရှားစရာဖြစ်စေပါ။ကျွန်လဲကူးမှာသာသနာကွင်းမှာဆက်ပြီးဘဝရိတ်သာတည်ဆောက်ခြင်းဆက်လက်တည်ဆောက်မဲ့ရာတွေယေရှုနာမနဲ့ထမြောက်စေပါ။ကျွန်တော်တို့ရဲ့တပည့်တော်စုများမိဘမဲ့ဂေယာမဆာအလုံးသီးသီးပေါ်မှာတာပြီးကောင်းချီးပေးပါဓမ္မဝင်ဆောင်များကော်မတီဝင်များတင်းသူတင်းသားများအွန်လိုင်းပရိသတ်များမြန်မာပြည်နဲ့တကဘာလုံးပေါ်သို့ခြေရဖျားရဲ့လက်တော်ကွဲကစောင့်ထိန်လျက်စစ်ပွဲတွေရပ်တန့်လျက်တဘာဝဖောက်ပြန်မှုတွေဖေရှားလျက်ဖျားရဲ့ကိဏလက်တော်သည်တင်းတော်အလုံးကိုကာလစင်မြဲကွဲကအုပ်စိုးကောင်းချီးပေးပါမိအကြောင်းကိုရောတင်ပေးတဲ့ပတ္ထနာတော်ကိုကျွန်တော်တို့အတူတကွဝန်ခံသည့်အခါ၌ကောင်းငင်ပုံနာရှိတော်မူသောကျွန်တော်တို့၏ဖကိုယ်ရည်နာမတော်အားယူသည်လေးမြတ်ချင်းရှိပါစေသောနိုင်ငံတော်တည်ထောင်ပါစေသောအလိုတော်သည်ကောင်းကင်ဘုံ၌ပြည့်စုံကဲ့သို့မြေကြီးပေါ်မှာပြည့်စုံပါစေသောအသက်မွေးလောက်သောစာကိုကျွန်ုပ်တို့အားယနေ့ပေးသနာတော်မူပါသူတော်ပါသည်ကျွန်ုပ်တို့ကိုပြည့်မာသောပြည့်များကိုကျွန်ုပ်တို့သည်လွတ်ကဲ့သို့ကျွန်ုပ်တို့၏ပြည့်များကိုလွတ်တော်မူပါပြည့်သွေးဆောင်ရသို့မလိုက်မပါစေဘဲကဲ့နှုတ်တော်မူပါအစိုးပိုင်းသောခွင့်နှင့်ဘုံကိုအာနုဘရောသည်ကဘာဆက်ဆက်ကိုရောနိုင်ရှိပါစီသောအာမင်ထာဝရဘုရားသည်သင်တို့ကိုကောင်းချီးပေး၍စောင့်မတော်မူပါစီသောပါစီသောထာဝရဘုရားသည်သင်တို့မိသားစုတည်တည်မြမပီနဲ့ကဘာကြီးကိုမျှော်ကြည့်၍ကျွယ်ဝချမ်းသာခြင်းစစ်ပွဲတွေရပ်တန့်ခြင်းဖြစ်စေပါစီသောအနန္တတကုရှင်ကမိတော်သားတော်သင်ရှင်တော်ဝိညာဉ်တော်ဘုမတ်စုပြာထဏပါမှာပြေဝဆုံနေတဲ့ကောင်းကြီးသည်ဒီကနေ့ရောက်ရှိလာတဲ့အသက်ကြီးဆုံးဖိုးဖွားဖေမေတော်ဦးလေးမိဘညီကိုမောင်မများသားသမီးများဆရာသမားများနဲ့တကွအွန်လိုင်းကကြည့်တဲ့ဓမ္မပရိသတ်များမြန်မာပြည်နဲ့ကမ္ဘာကြီးပေါ်သို့ဂါလာဆင်မြဲကောင်းကြီးပြပြတို့သည်တက်ရောက်တည်ရှိတည်နေပါစေသောအာမင်